သံလေးပါးမြတ်တရားကိုချက်သာထင်းနေကိုယ်တော်တင်းနဲ့သိမြင်တော်မူတတ်တတ္တဝဝိနည်းများတဲ့ကရုဏာရှိထား၍ဟောကြားပြသတော်မူတတ်ပြီသောဘုံတော်အနန္တကံတော်အနန္တညာတော်အနန္တတကူတော်အနန္တမေတ္တာတော်အနန္တကရုဏာတော်အနန္တတို့နဲ့ပြည့်စုံတော်မူသောမဟာကရုဏာရှင်ဘုရားရှင်ကိုယ်တော်များအလကောသူရဲ့ရှင်ဘုရားမြတ်ကြီးဒီ55နှစ်ကာလအတွင်းနဲ့ဟောကြားလမ်းညွှန်အပ်တော်မဲ့လေးတန်ဖိုလေးတန်နဲ့ပန်တိယတိဟုဆိုအပ်တော်ဆေဝါသောတရားတော်များအလကောင်သူတရားဒေသနာတော်များကိုအစဉ်အပြည့်လက်ဆင့်ကမ်းထင်ထင်ဆောင်ရှောက်တော်မူကြကုန်သောတန်ခါတော်အရှင်သူများပေါင်းတော်၎င်းဦးထိုင်မှာပန်းရှင်လက်ကတော်ဝါညိုချုလက်ဆောင်မူစီကိုဘုရားဖုမမန်ရှော့ကတော်ရသောအင်းစကီကတော်ဝါတက္ကစကုတုကံစေတနာချရာသူကြောင့်မိမိတို့ပွားများအားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်မှညာကိုကျေစုပြုလက်နိဗ္ဗာန်သို့လွယ်ကူလင်ညာစွာရရှိတည်မြဲနိုင်ကြပါစေ2553ခုနှစ်ကောသတ္တရ2354ခုနှစ်ဒေါ်ရလာပြီကျော်73ရက်ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ဟေဥကြည်အုပ်စုဟဲ့တဲ့ပတ္တမတောင်တော်မြတ်နေအခြေခံဝိပဿနာအလုတ်ဝိတရားစခန်းပွဲဤဆေရညံနေနောက်ဆုံးကြချင်ညနေပိုင်းဖြစ်ပါတယ်ညနေပိုင်းချိန်ကကလမှာသူတော်ကောင်းပေါင်းတို့နာကြားမှတ်သားမယ်ဓမ္မဒေသနာကသင်္ခတနဲ့အာသင်္ခတဗတ္တရားပါလေသင်္ခတနဲ့အာသင်္ခတတလောကလုံးကိုကျင့်ချုံပြီးတော့ပုဒ်စကလုံးတလုံးနဲ့ယူထားတာသင်္ခတာဆိုတဲ့စကလုံးတလုံးပဲချုပ်ထားတာနော်အဲ့တော့အဲ့ဒီသင်္ခတာစကလုံးကနေသင်္ခတာမျိုးရနေပြီးတော့လုတ်ထွက်နိုင်မှာအသင်္ခတာဆိုတာဖြစ်တယ်ကောအသင်္ခတာနဲ့သင်္ခတာဘယ်လိုကွာသလဲဆိုတဲ့အခါကျတော့သင်္ခတသည်အကြောင်းပေါင်းများစွာစုပေါင်းပြီးတော့အကျိုးတရားထုတ်လုပ်တာအဲ့ဒါသင်္ခတပဲအကြောင်းပေါင်းများစွာပေါင်းစည်းပြီးတော့မှအကျိုးတရားကိုထုတ်လုပ်တာအဲ့ဒါဘာလို့ခေါ်တာလဲဒီစကလုံးတစ်လုံးနားလဲမှသင်္ခတနဲ့အသင်္ခတနားလဲဒီစကလုံးတည်တည်ချာချာစူးစူးဆက်ဆက်နဲ့နဲ့ကကရင်ထဲမှာလက်ခံထားမှဒီစကလုံးနားလဲเสียအကြောင်းရှိတယ်။ဒီတရားဒီစကလုံးနားမလဲဒီတရားနားမလဲ။အဲ့တော့ဒီတရားတစ်ပုဒ်လုံးဟာအဲ့ဒီသင်္ခတာဆိုတဲ့စကလုံးဟာအရေးကြီးဆုံးပဲ။အဲ့တော့သင်္ခတာဆိုတဲ့သဘောဝဟာလည်းပဲဒီလောကလုံးအချင်းချုံထားတဲ့စကလုံးဖြစ်တဲ့အတွက်ကြောင့်အဲ့ဒီတလောကတော့အချင်းချုံပြီးတော့တရားတစ်ပုဒ်ထဲဟောမယ်ဆိုတဲ့အခါကျတော့အမတားမှာဘလောက်ထိချုံထားမလဲဆိုတာစဉ်းစားကြည့်ပြီးတယ်နော်မှန်ပါပါကျင့်တာပေါ့မှန်ပါကျင့်နေဆိုလို့ရှိရင်သူကျင့်နေစလုံးဒီမိမိတို့ရဲ့ဉာဏ်နာနဲ့ထောင်းတယ်မှာနားလည်တယ်ဆိုတာရှိမလဲမှန်ပါပါတမန်နဲ့လည်းနားထောင်းတယ်ဆိုရင်တော့နားလည်မှာမဟုတ်နော်မှန်ပါပါဒါကြောင့်မလို့ဒီနေ့သင်္ခတဆိုတာအကြောင်းပေါင်းများစွာပါလေစုပေါင်းပြီးတော့အကျိုးတရားကိုထောက်လို့ဒါဖြင့်အသင်္ခတဆိုတာကတော့အဲ့ဒါနဲ့ဆန့်ကျင်ဖက်ပဲအသင်္ခတဆိုတာကအကြောင်းမရှိအကျိုးမရှိအကြောင်းအကျိုးမရှိတဲ့နေရာကအသင်္ခတနော်
ကြောင်းလဲမရှိဘူးအကျိုးလဲမရှိဘူးအဲ့တော့ဘာဝင်ရှင်ညွှန်ပြီးတော့ပြောတာလဲဆိုနိုင်ပါဘာတယ်လဲနိဗ္ဗာန်ဆိုတာဘုရားဘာသာဝင်တို့လူသားတွေဘုရားပြည့်ရှင်ပြည့်ရှိခိုးရင်မဖြစ်ဖြစ်တကြီးရဲ့ဥပဇော်ရင်မဖြစ်ဖြစ်ဘုန်းကြီးရဟန်းသံဃာတော်တွေကိုဥချက်ကတော့ရင်မဖြစ်ဖြစ်နိဗ္ဗာန်မဲ့ဖို့ရဲ့တူတူနဲ့ရရရောပါလို့ဤဖရာလို့ဆုမတောင်းကြလားအဲ့တော့အတိတ်ကကြားတဲ့အချက်ကြီးအဲ့ဒါကိုမသိလို့မဖြစ်ဘူးလေတိကိုတိမှဖြစ်တဲ့အရာကြီးဖြစ်နေတော့ဒါပြနိဗ္ဗာန်ဆိုတဲ့သဘောဟာအကြောင်းပေါင်းများစွာပေါင်းစည်းထားတဲ့အရာမဟုတ်ဘူးနာမကြောင့်ပါနဲ့ပြီးတော့အဲ့ဒီနိဗ္ဗာန်ကိုသွားရလမ်းသင်္ခတာနဲ့သွားမရမယ်ဆိုတော့သင်္ခတာကိုညုံပြသင်္ခတာနဲ့အသင်္ခတာဆန့်ကျင်ဖက်ဖြစ်နေတယ်ဆိုတာနားလည်ထားမယ်အဲ့တော့ဆန့်ကျင်ဖက်ကိုနောက်ပိုင်းကျမှပေါင်းစည်းပြအဲ့လိုဆိုတဲ့အခါကျတော့အခုအသင်္ခတဆိုတာဘာကိုပြောတာလဲနိုင်ပါအသင်္ခတဆိုတာဘာကိုပြောတာလဲနိုင်ပါဆိုတာကတကယ်အရှိတဘဝရဲ့တဘောတရားဘယ်သူမှပြုလုပ်ဖန်တီးထားတဲ့အရာဟုတ်ဘူးနိုင်ပါကိုဖယားလည်းမဖန်တီးနဲ့ပြည့်စေကဗုဒ္ဓလည်းမဖန်တီးနဲ့နောက်ပြီးတော့ယဟန္တာတွေလည်းဖန်တီးထားတာမဟုတ်တဘဝเป็นกูมูลาปกติชื่อใช่ไหมตับวะถ้าเนี่ยโลกะนี้มาชื่อไอ้ชื่อมันดูโลกะนี้มาชื่อไอ้ชื่อก็บาเลยเป็นกูมูลาตับวะปกติชื่อก็ผิดชินเป็ดชินอสินได้ชื่อบาไม่ชื่อนี่แหละไม่ปัญจัดหรอกผิดชินแล้วไม่ชื่อเป็ดชินแล้วไม่ชื่อบาจองผิดชินเป็ดชินไม่ชื่อแล้วใช่มั้ยအကျောင်းအထောက်အပံ့မလို့လို့ဘာလို့အကျောင်းနဲ့အကျိုးရှိမှဖြစ်ချင်းတချင်ရှိတာနိုင်ပါဆိုတာအကျောင်းကင်းနေတာဖြစ်လို့အကျိုးမဖြစ်ပါဘူးအကျိုးမှကင်းနေတဲ့သဘောဝဓမ္မဆိုဖြစ်ချင်းမရှိဘူးပြည့်ချင်းမရှိဘူးတာဆိုလို့ရှိရင်အဲ့ဒါကြောင့်မလို့ဘုရားကနိုင်စာဒုဝဒုက္ခလို့ဒီလိုတော့နိုင်စားဆိုတာငြင်းတယ်တူဝဆိုတာခင်ခန့်တယ်တည်တံ့နေတယ်ဒုက္ခဆိုတာချမ်းသာတည်တည်နေတယ်တလို့ဆိုလို့ရနော်နိုင်စားဒုက္ခတူဝပြောတိစားမှာပါလေနိုင်စားဆိုတာကပါလေနော်ငြင်းတယ်နိုင်ပါမှာခင်ငြင်းတဲ့သဘောရှိတယ်ตัวสรอกตีตันชินตบอชิเลาะชาชินลงว่าไม่ชิบุตีตันชินตบอชิทุกข์สรอกชันบาอติตินิเลผ่องจันทวาชินปิสิตวาชินลงว่าอลิงชิเนาะลงว่าตีตันเนี่ยอะชาโลกะเนี่ยลงว่าไม่ดูโลกะเนี่ยอุปมาเปเสียชิบุဒါကြောင့်ပကြီးရှာလေးကြည်ပလာနိုင်ပါရောပုံနဲ့ဆွဲပြတာဘယ်နှခံနေဘူးပကြီးရှာနိုင်ပါမမီးမရင်းနဲ့တကကြီးဟုတ်လားခါကြောင့်နိုင်ပါဘလို့လို့ကြည်စရာပကြီးနဲ့ဆွဲပြလို့ရရဲ့လားဗျာမရဘူးမရှိဘူးလက်ရှိတာရှိနေတာသူများတော့ခတ်လို့ရှိတာလားသဘောအတိုင်းရှိရှိရဘလို့သဘောနဲ့ရှိကြလဲဆိုခိုင်တဲ့ချင်းတီတချင်းချမ်းသာချင်းရှိပြောသားပါလေနော်ခင်းနေချင်းတကယ်ရှိနေတဲ့သဘောတဘဝတုံ့ဘုရားဘုရားရှင်လေပြိနိဗ္ဗာန်ဆံသွားတယ်ဆိုတာအဲ့ဒီနိဗ္ဗာန်ကိုဝင်ဆံသွားနော်ဘယ်ဝင်ဆံသွားတာလဲနိဗ္ဗာန်ကိုဝင်ဆံမှတော့တည်မြဲတဲ့ခိုင်ခန့်တဲ့တည်တတ်တဲ့ဆိုတော့နိဗ္ဗာန်မှာအိုချင်းမရှိဘူးမာချင်းလည်းမရှိဘူးသေးခြင်းလည်းမရှိဘူး။ ਉਹ နာသေးဒုက္ခပေးတယ်မှာလုံးဝကင်းဝေးလုံးရောက်နေတဲ့နေရာဌာနကြီးပေါ့ဗျာ။အဲ့လိုနေရာဌာနကြီးဖြစ်တဲ့အတွက်ကြောင့်တာဗုဒ္ဓဘုရားရှင်အနေပြီးတော့မှဟောခဲ့တဲ့ဓမ္မဒေသနာလေးဥစဉ်ဟောတာလို့ပေါ်နေတာမဟုတ်ဘူးနော်။ဟ
ုရားဘုရားရှင်နဲ့သူကိုယ်တိုင်ကနေနိဗ္ဗာန်ကိုမျက်မှောက်ပြုသွားပြီးပြီဆိုတဲ့အချက်ကချက်မှနိဗ္ဗာန်ကိုပန်းတယ်အနေနဲ့တိတိကျကျလမ်းညွန်ပြတာလမ်းညွန်ပြလို့အဲ့ဒီလမ်းညွန်တဲ့အတိတ်နောက်ကတမဲသာဝကပေါင်းများစွာတွေလည်းပဲရဟန္တာတွေတိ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 ဖြစ်သွားကြတယ်တရားများဖြစ်ပြီးဆိုရင်ပေဝစံဝင်သွားတယ်လဲဆိုနိုင်ပါကိုစံဝင်တာပေဝစံဝင်သွားတယ်လဲတတိယယဟန္တာဖြစ်မဖြစ်လို့ဘယ်လိုသိရတာလဲဆိုကိလေသာကုန်မကုန်မှန်းရတယ်ပြောစမ်းပါတော့အဲ့ဒီကိလေသာကုန်မှနိုင်ပါကြောက်တာခန္ဓာချုပ်ငြိမ်းမှနိုင်ပါရတာနောက်ခုရှိပါလိမ့်ကိလေသာကုန်မှနိုင်ပါကြောက်ခန္ဓာချုပ်ငြိမ်းမှနိုင်ပါအဲကောင်းပါပြီဒါဆိုလို့ရှိရင်ရှင်းလို့ရပါတယ်နိုင်ပါမှာကိလေသာလုံးဝမရှိဘူးကိလေသာရှိရင်နိုင်ပါကိုဝန်ဆောင်လို့မရဘူးရှင်းပါပြီတကယ်ကြောင့်ဆိုတော့ဒါဆိုရင်နိုင်ပါကိုမျက်မှောက်ပြုတဲ့အချိန်မှာဘာနဲ့တိုင်တာလဲလို့မေးယဟန္တာဖြစ်မဖြစ်ဆိုတာဘာနဲ့တိုင်တာလဲကိလေသာကုန်မကုန်ဟုတ်လားကိလေသာရှိမရှိဆိုတဲ့အနေနဲ့တိုင်တယ်နော်အဲ့ကိလေသာရှိမရှိသာမာမျက်စိနဲ့ဘယ်လိုကြည့်ရတာလဲဆိုကိလေသာကုန်တဲ့ပုဂ္ဂိုလ်သိတဲ့အခါတတ်တော်ချတယ်မှန်ပါပါတတ်တော်ချတယ်ပုဂ္ဂိုလ်ချက်တော်ကြီးတတ်တော်လို့ပါလို့ဆိုကြည့်ပါခုတည်းကတတ်ပုံကြီးရဲ့ပြီးတော့ကိုယ်ပွင့်နေကြတာဟုတ်လားပုဂ္ဂိုလ်ချက်တော်ကြီးတို့ဆုံးလုံးချက်တော်ကြီးတို့ညွန်လုံးချက်တော်ကြီးတို့နောက်ပြီးတော့ကိုယ်မူလမင်းကိုချက်တော်ကြီးတို့အဲ့ဒီချက်တော်ကြီးများဟာကိုယ်သူတို့ကြံတော်မူတဲ့အခါတတ်တော်ချင်ရခဲ့တယ်လေနောက်ပြီးတော့သိင္ကူရှာတော်ကြီးတို့သိင္ကူရှာတော်ကြီးရဲ့တတ်တော်ကတော့တော်ထူးဆန်းသူကဒီမှာဟိုပြတ်တော်မူသွားတဲ့အခါကျတော့တပည့်တွေကတစ်ဖွဲ့ကပြီးတကြုံပဲတစ်ဖွဲ့ကမတကြုံဆိုပြီးတော့မတကြုံတကြုံပဲတကြုံပဲမတကြုံနဲ့ညင်းနေလို့အဲ့ဒီနေထားဆက်နေထားတဲ့အခါကျတော့အသားရည်တွေကျော်သွားညနာဖြစ်ပိုင်းပေါ့ချင်းတိုးချင်းဆွေးချင်းမရှိဘူးလို့ဘယ်တော့မှပေါ့တယ်တိုးတယ်နာတယ်လို့မရှိဘူးနာမယ်ပြင်းနေရတာမဟုတ်ဘူးအဲ့တော့ဘုတ်သူနံစောချင်းမရှိတဲ့အချိန်ကကျတော့အဲ့ဒီမှာအတိတ်ပဲမှာပေါင်းလေထားထားပြီးတော့အဲ့ဒီမှာဖုံမှုတွေတဲခန္ဓာကိုယ်ဒီလိုမျက်နှာလေးတွေပေါ်ဝါနဲ့တောက်ပြီးလဲကိုဒီမျက်လုံးကကျွချလာကျန်လင်းကချောင်းနဲ့ထားတာဟုတ်လားဘာသာရေးရောတော့မျက်လုံးကျွချလာကကကဆိုချိန်လိုက်ပဲအဲ့ဒါမှလုံးလုံးမျက်လုံးကပတ္တမယလုံးဖြစ်တယ်ဟုတ်ပတ္တမယကြီးဖြစ်နေတာကတူတပည့်တွေဘလောက်မိုက်တော့ဆိုအဲ့ဒီရှာတော့ကြီးမျက်လုံးပတ္တမလုံးနဲ့ငါချပါလုံးအတော်ဆူတဲ့တပည့်နော်အနေငါချပါရောစားတဲ့ခါကျတော့ဟိုမှာဝယ်တဲ့လူကသတင်းပို့တဲ့ခါကျတော့ဖမ်းမိတဲ့ခါတော့အဲ့နဲ့အဲ့ဒီဟာပြန်သိမ်းလာလို့အခုအဲ့ဒီမော်ဘီမှာသိမ်းမှုမှရှိတယ်အဲ့ဒီမှာသိမ်းမှုကမ္ထန်တဲ့မှာဒီလိုဆွေးနဲ့ခဲပြီးတော့မျက်လုံးနှလုံးစလုံးကပတ္တမဖြစ်သွားတယ်နော်ဒီလိုလိုလိုအဲ့လိုဖြစ်သွားတာအဲ့ဒီမှာသူခန္ဓာကိုယ်လည်းပဲနောက်ပြီးတွေပါလေသူချုံတတ်တော်တွေပါလေဖြစ်သွားတော့ဗျာ။ဘာဖြစ်လို့တတ်တော်ဖြစ်ပါလဲ?ယဟန္တာဖြစ်။ယဟန္တာဘာကြောင့်ဖြစ်တာလဲလို့မေးရင်ကိလေသာမရှိတော့လို့နော်။ကိလေသာကုန်သွားတာမရှိတော့လား။အဲ့ဒီကိလေသာကုန်လို့မရှိတော့တဲ့ပုဂ္ဂိုလ်တွေပယ်ရောက်တာလဲ။နိုင်ပါ။နိုင်ပါကိုပြန်မပြုတ်သွားကြတာပေါ့နော်။တဲ့ကောင်းပြီအဲ့ဒါဆိုလို့ရှိရင်ဒီမှတ်တဲ့သက္ကတ္တရအချင်းအရှားတွေရှိနေတဲ့အခါကျတော့ဘယ်ပုဂ္ဂိုလ်ဝဲဖြစ်ဖြစ်အဲ့ဒီတင်းကိုရှာတဲ့ဆိုတော့အောက်ရှာရဲ့တင်းကိုရှာတော့ရငယ်တုန်းကတို့လုံးငယ်ကလေးဘုတ်တော်ဘုတ်ပူတင်းကိုရှာတော့ရသူကဟိုဓမြဘူးရှိဓမြဘူးမိမပနရောက်ရင်ကောင်းဆုံးလေးရောက်လို့မရှိတာအိမ်မလေးရောမှန်တာအိမ်မနေတော့ဟောလေအိမ်မနေတော့လူဆိုးလူမိုက်လူပေးအဲအဲ့လိုမျိုးဓမြပူကြီးရိုးရိုးလူမဟုတ်ဘူးအဲ့ဓမြပူကြီးကနောက်ချက်တော့အဲ့ဒီမှာဓမြသက်တိုင်နောက်ပခုံးဓမြတန်းနဲ့ခုံတောင်ဝေကရပြီးတော့ဆွန်းလုံးချက်တော့စာအုပ်မဖတ်တာဖတ်တာနဲ့ဖတ်ခြင်းနဲ့သူရသေးငါပဲမရမရှိရမလဲဒီလူလာတာတော့သူစာမတတ်ဘူးကြတယ်ငါလည်းစာမတတ်ဘူးဘယ်မရပဲရှိမလဲသူချင်းလို့ရရင်ငါလည်းချင်းလို့ရမှာပေါ့ချာတက်လိုက်တာနဲ့ဆက်တလားသေးဘူးရဟန္တာဖြစ်သွားတယ်နဲ့ဆက်နဲ့တလားဝချင်းရတယ်နော်ရဟန္တာဖြစ်တာအဲ့တော့သူဖြစ်တဲ့နည်းလည်းပြောပါဦးဘာလို့ဆိုတော့ဒီမှာဝေဒနာတက်တယ်တင်းတင်းထင်ရတဲ့အသက်တင်းတင်းမသိတရားရဒီခုပဲဆိုတာလူသိတင်းမသိတရားရလို့ဆိုတယ်
အဲ့တော့အတက်ကိုစွန့်ပြီးတော့အထောက်တာတော့ဘယ်လိုအထောက်တာလဲသိခြင်းနဲ့သိပါစေမသိရင်လည်းတရားရပါဗျာအဲတရားမရရင်လည်းသိဖို့ဗျာဒါပဲရှိတယ်သူကအဲ့လိုနဲ့ chart ထဲကိုဝိဒနာတော့တခါတည်းမခနိုင်ပလက်ဆောင်တယ်လဲတဲ့လဲတော့ပါလေဒီနေ့ထိုင်ခံဆိုင်ဘလောက်ထိုင်ခံဆိုင်ဆက်ရှင်းနိုင်တယ်ဘလောက်ရောယောက်ျားထိုင်ခြင်းကောင်းလားမထိုင်ထိုင်ရပါဦးခင်ဗျာသနာပါပြီတနေ့ချက်ရှိနေတော့ငါလည်းမတတ်နိုင်ဘူးပါဖြည်းစီနေတာလည်းပါပြီတကယ်ကြီးတော့ငါလည်းမထိုင်ဘူးပဲလို့ရတယ်ဆက်ရှိနေပြီတော့မထိုင်ဘူး7နာရီ14နာရီလောက်တော့ထိုင်ဘူးလေအဲ့တော့ထိုင်လိုက်တနေ့ချက်ရှိနေပြီပါတော့တစ်ခါတည်းဝေဒနာတော့တက်ခမင်းပလက်ပါတယ်လေလေရှိဆိုပဲစာလေတတိသွားလေလားတွားတော့တတိမဟုတ်ဝိရိယနဲ့တင်းချတ်ပါမဝင်ထွက်လို့ဘုရားနေပြီးတော့မှရူးရူးရှူတာတွားရူးရူးမရှူဘူးရှူချဲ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 ပြူကြမူလေတဲ့တဲ့ဘုကမထန်ချောင်းတော့တော့ချန်ပြများပြပြောင်းကြတာလေရှူချဲပြူကြမူလေဆိုတဲ့အသူစိတ်ပေါက်တင်ထားပါဘူးပေးအင်းဆွေတင်းအမြဲလေးလို့ဆိုတဲ့ကိစ္စ။အဲ့ဒါကိုချိုက်ပါကြည့်ရနော်။ပေးအင်းဆိုတာဆွေစီမလာခဲလို့ပြောတာ။ဆွေမရှိရင်မလာခဲနဲ့လို့ပြောတာ။စိတ်ပုတ်ကလေးကနာမည်ပြောပြနေတာ။အဲ့တော့ဆွေရှိတဲ့လူလိုက်နဲ့အလေးရသွားစီရမယ်။အဲအဲ့ဒါကြောင့်မလို့ပေးအင်းဆွေတင်းအမြဲလေးဆိုပြီးတော့လေ။အဲ့လိုကူစံဒီမှာရှိတဲ့သူတပည့်။စာဝူကြီးထုတ်တာလေးအောင်လားရှိပါလိမ့်။အဲ့ဒီတော့ဥပဒေမှာလည်းအဲ့ဒါတနေ့ကိုယောဂီရဟောင်းဟောင်းနေဆုံးဆက်ရှင်နိုင်ထိချောင်းထိုက်ခင်းယောဂီအတိတ်ကအနည်းဆုံး7နှစ်တနေ့ကို7နှစ်ကြီးကအနည်းဆုံးဟောင်းသွားပြီဆိုတော့ယောဂီကနေဆုံးစားပြီး7နှစ်ကြီးရရင်ကညတိ6နှစ်ကြီးမှာချောဟုတ်လား6နှစ်ကြီးမှာခဏနှားပြီးတော့အဲ့ဒီ6နှစ်ကြီး9နှစ်ရင်ထိုက်တာအဲ့ဒါ7နှစ်ကြီးမှာချောအဲ့လိုလုပ်တာနေစာလင်းအရာထမျက်နှာပြေးပြီးတဲ့အခါကျတော့မျက်နှာပြင်းထိုင်ချုံစားတဲ့အချိန်မှာဖြောင်းလို့လောက်တာလောက်ကြည့်ချင်လားကွာခုချစ်ချင်တယ်ဒီကလေးမနေ့ကစုံကသမစားတဲ့လူရှိကြဝင်နေဟုတ်အဲ့လိုတော့ကသူတို့ခုဥစားဒီမှာရှိတယ်နော်အတိုင်းမလောက်ခင်ရပဲသူရှာလို့အဲ့တော့ဘေးအင်းကိုရှာတော့ရပဏလနဲ့ရာနာပြပါတယ်နတ်ဆက်ဆက်တလနဲ့ထိုင်ပြီးတဲ့အချိန်ကကျတော့အဲ့တော့သူကစားမတတ်တော့သူ့ကိုသူတို့တော့ဘာဖြစ်မှလည်းမသိဘူးသူကတကယ်ကဖြစ်မှလည်းသူချဆိုချလိုက်သူကချမဲ့သူကဒီဒီမသိတရားရလို့သူကအဲ့လိုလောက်ထတာဟုတ်သောတပန်ဖြစ်ဖြစ်မဖြစ်ဖြစ်ကိုမျိုးဆန်ဘူးသူကတော့ထားအထုံးနေပူရနော်တကတကံဖြစ်ဖြစ်ဖြစ်မဖြစ်ဖြစ်ဒီမျိုးဆန်အဲ့ဒီရပုံရဘူးသူလုံးမဟုတ်လောက်ဘူးဒီတိုင်းသူလောက်ချတာပဲစိုက်တာအဲ့လိုမျိုးဆိုမကောင်းဘူးလားအမသူယောဂီနေမှမကောင်းဘူးလားဒီယောဂီအမတဲ့ထိုင်ကားတက်လာရင်ရချင်တာငါနိုင်ရချင်တာလောက်တာအနေနဲ့ရချင်တာများများအောင်မလေးကြောင်တဲ့ငွေလုံးမဟုတ်ဘူးချတဲ့အချိန်ကတော့နောက်ဆုံးကျတော့ချော့မှတ်လောက်ကျော်လွန်သွားတဲ့အချိန်ကကျတော့သူ့စိတ်ကနေပြီးတော့ဒီမှာတရားထိုင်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 စိတ်ကခံပါရမှာမရှိတော့တနည်းရရမှာကြည့်တော့တော့ရောက်ဆုံးသွားလေတနည်းရရောက်သွားလေဆုံးသွားလေတနည်းရရောက်သွားလေအဲ့ဒီနေရာမှာကြည့်တည်နေတာဒါပဲနေရာရောက်နေတယ်လေလို့စူးစမ်းကြည့်လိုက်ကိုအထက်ဆုံးဒီမှာဒီရောက်နေတယ်ဘယ်ရောက်နေတော့အော်သူစိုင်းညဘလောက်ကောင်းတရားသတော်ဆုံးစားလိုက်သူစက်ကနေတရားသတ်ထိုင်နေတယ်မှာပြီမှာသွားထားတာပေါ့တယ်မှာသွားထားတာဟုတ်တယ်မှာပြီမှာသွားထားလိုက်ဆိုအနာမှာဖြတ်ထားနေတာအနာကမဟုတ်မထားနိုင်အဲ့ဒီကတော့သူစမ်းရှင်ရှင်ကြည့်လိုက်တဲ့အခါဆိုအော်ငါ30ပုံဖြည့်ဖို့ထိုင်နေတာဟုတ်လို့ဆိုတယ်စာမမတတ်ဘူးတခါတည်းသောဆက်တပုံခင်ခုထိုင်နေတာကိုလို့ဆိုတဲ့အခါကျမှဟာဒါဆိုရင်ငါကြောက်ရတဲ့အချိန်ဒါနာဂမိမဲ့ဆိုင်မှာဒီကိုရောက်နေတယ်သောတပန်ဘယ်နှဖြစ်ခဲ့တယ်လဲဆိုတော့သောတပန်ထိုင်နေဖြစ်ခဲ့တာအဲ့မှပြန်လေသုံးသပ်တာနော်
သတ္တကသကံဘယ်နှမှာဖြစ်ခဲ့တယ်လဲလို့အဲ့လိုစဉ်းစားကြည့်လိုက်တော့သကသကံဖြစ်တာရေချိုးနေဖြစ်ခဲ့တယ်အနာကဘယ်နှဖြစ်တော့ဆိုရင်အန္တရာယ်နဲ့ရတယ်သတိဒီမြေရံကျမလုံးဝသူ့လုံးနေတာဟုတ်အဲ့လိုဆိုတဲ့အခါကျတော့ရချင်အောင်လည်းပဲလွယ်လွယ်လေးပဲနော်အဲ့တော့ဆုံးကြတော့ဘယ်မှာအခက်အခဲကြုံရမလဲဆိုတဲ့အခါကျတော့ရနာဖြစ်တော့တဲ့အနေထားကြောင်းတော့သူတော်တော်ကြိုးစားကြတယ်သံတဘောဟုတ်လားအဲ့ဒါနဲ့အားရပဲအကျိုးစားပြီးတော့ရဟန္တာဖြစ်သွားတော့ရေဆုံးသတိရှိခေါ်တာ။အော်မြန်မာနိုင်ငံမှာတရားပြတဲ့အချက်မှာဇာတ်နယ်ဖုန်းကြီးတွေကချန်ထားမြင်ထားကြတယ်။သဘိတကနဲ့ညှိပြီးတော့မှဝိနည်းဥတွေညှိဆုံးမှဆုံးလို့ရန်ရတယ်လို့မပြောချင်ဘူး။တင်းကတော့သောတပတိမဲ့ဒီလိုဆိုင်တယ်ကွာ။ဒါကတော့မိမဲ့ဟောလို့ဆိုင်တယ်ကွာ။အနမကမိမဲ့ချက်တော့တကယ်လို့ဟုတ်ဖြစ်တယ်ဗျာဟုတ်လို့ပြီးတယ်ဗျာလူချက်ဒီဟန်နိုင်ဖြစ်သွားကွယ်တခါနဲ့ဒီလူဖြစ်သွားတာလို့ကြားရတော့ဘယ်သူမှမပြောရတဲ့စကားလုံးနေပေါ့နော်အေးအဲကဲကောင်းနေရတဲ့ဆင်တဲ့ဘူရှာတော်ကြီးကအဲ့ဒီမှာသူ့ကိုသူသူယဟန်နာဖြစ်သွားတယ်ဆိုတဲ့အခါကျတော့သူပြိနေပါဆံသွားတဲ့အခါခန္ဓာကိုပုံချင်းတူချင်းမရှိဘူးတတ်တော်ကြတယ်ဆိုတာဒါယဟန်နာတေချာပေါ့အတေချာဥလက်တေချာတေချာတဲ့ဆိုဒီယဟန်တိုင်းတွေဒီဘဝကနေချုပ်ငိမ့်သွားရင်ဘာဖြစ်သွားသလဲလို့ပြီးနိုင်ပံကိုမြတ်မောက်ဖြစ်သွားပြောစမ်းပါလေတော့ဒီစကလုံးတိုင်းကိုပြောချင်မှလို့ခိုင်းဆောင်ဖြစ်တယ်ဒါပေမဲ့ဒီလိုမှမပြောနားမလည်လို့ပြောနေရတာနော်ဒီလိုပြောမှပဲတော့နားခေါ်နေရတာကိုဒါဥထရှိရှိနေချုပ်နေချုပ်နေရှိနေတော့တတတတိတ်ချီရောဥစိတတတိတ်ချီရောဒါရှင်းရမှာကိုအဲ့ဒါရှိဖို့ရှောက်ပါမလို့အဲ့လိုဆိုတဲ့အခါကျတော့နန်းလေလွယ်တဲ့စကလုံးနဲ့အသုံးပြုပြီးတော့ပြောရတာပေါ့ပြောရတယ်ဆိုတဲ့အခါကျတော့ယဟန္တာဖြစ်ပြီးခန္ဓာချုပ်ပြန်ပါပြောစမ်းပါခန္ဓာပဏပဘာဘာကဘုဘခန္ဓာဝိဒနဲ့ခန္ဓာသင်ရဲ့ခန္ဓာသင်္ခရဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာရူပခန္ဓာဆိုတဲ့သဘောကနပြီးတော့မှရှင်းမယ်နော်တေအဲ့ဒါဆိုခန္ဓာချုပ်ငိမ့်သွားဘာဖြစ်သွားလဲချုပ်ငိမ့်သွားတော့ဘာကိုမျက်မှောက်ပြုလိုက်တယ်လဲဆိုနိုင်ပံကိုမျက်မှောက်ပြုလိုက်တယ်ဘာကိုမျက်မှောက်ပြုလိုက်တယ်လဲနိုင်ပံကိုမျက်မှောက်ပြုနိုင်ပြီဆိုရင်ပူချင်းရောရှိရနာချင်းရောရှိရလားတင်ချင်းရောရှိရလားဘလုံးသဘောရှိတယ်လဲလို့ပြောရင်ခိုင်နေတယ်နောက်တည်တန်းတယ်ချမ်းသာပြောစခိုင်နေတယ်တကယ်မရှိလားရှိတယ်လားဗျာဆရာတော်ကြီးတွေတက်တည်ပြသွားတာဟုတ်ဘုရားဘုရားရှင်ကလည်းပဲအတိအလင်းမပေါ်ပြခဲ့ဘူးလားပေါ်ပြခဲ့တယ်အဲအဲ့ဒီပေါ်ပြခဲ့တဲ့နိုင်ပါကိုစကလုံးအသုံးတင်ပြီးပြောရမယ်ဆိုလို့ရှိရင်အသင်္ခတပြောစအဲ့ဒီအသင်္ခတအသင်္ခတရေနောက်ပြီးတော့သင်္ခတပြောစမှာလေနော်အသင်္ခတရေသင်္ခတအဲဒါတော့သင်္ခတသဘောတရားအဲ့ဒီသင်္ခတဆိုတဲ့သဘောကိုဆက်ရောက်မျက်မှောက်ပြုရှင်တယ်ဆိုဘာလို့ကမလဲဆိုသင်္ခတကိုဉာဏ်နဲ့ဖြတ်ကျော်ပြောစမ်းသင်္ခတနဲ့ကိုဉာဏ်နဲ့ဖြတ်ကျော်မှအဲ့ဒီလိုက်ပါကိုမျက်မှောက်ပြုလို့ရတယ်ဒါဆိုရင်သင်္ခတဆိုတာစောစောနတုံးကပြောပြီးပြီးအကြောင်းပေါင်းများစွာပေါင်းစည်းပြီးတော့ဘာလဲအကျိုးတရားကိုထုတ်လုပ်တာအကျိုးတရားကိုထုတ်လုပ်တာအဲ့ဒါဘာလဲတော့သင်္ခတသင်္ခတနဲ့ထဲမှာအကြောင်းနဲ့အကျိုးရှိတယ်ပေါ့ဘာနဲ့ဘာရှိတာလဲရှိတဲ့အဲ့ဒီအကြောင်းနဲ့အကျိုးဉာဏ်နဲ့သိရပြောစမ်းပါလေအဲ့ဒါဒီသင်္ခတနဲ့ကိုကြော်ဖြတ်နေတာလေနော်တပလောက်ချီတည်ရတာလဲဆိုဒီအကြောင်းအကျိုးဟာဒုက္ခသစ္စာဖြစ်တယ်လို့အချီတည်ရဒါဆိုရင်အဲ့ဒီအသင်္ခတနဲ့တဲ့ကိုရောက်ရှိနေဆိုရင်ပါနယ်ကိုကြော်ဖြတ်မယ်သင်္ခတနဲ့နည်းနည်းမှထမ်းနည်းနည်းမှမလျှော့လို့နော်ပေါင်းကြော်ဖြတ်မှာလေဆိုစမ်းတော့အသင်္ခတပြောတယ်အခုသင်္ခတပြောတယ်ဆိုနားလျှော့ပုံမှာဆိုလို့မလျှော့နဲ့သင်္ခတနဲ့နဲ့ကြော်ဖြတ်မှာအသင်္ခတကြောင့်မှာပါနဲ့ကြော်ဖြတ်မှာလေညာနဲ့ကြော်ဖြတ်ပါနဲ့ကြော်ဖြတ်မှာလေပါကိုကြော်ဖြတ်မှာလေသင်္ခတကဲအဲ့ဒီသင်္ခတကြီးကဘာလဲဆိုမိမိတို့ရဲ့ခန္ဓာကြီးပဲဘလောကလုံးအချင်းချုံးပြီးကြည့်ရင်ဘုရားပြန်ရှင်ဟောတာယုံနဲ့နာမပြောလို့ပြောတာလား
အဲ့ဒီယုံနဲ့နာဆိုတာတခြားမှာရှိတာလားမိမိခန္ဓာကိုယ်မှာရှိတာအဲ့ဒီယုံနဲ့နာဟာဘာလဲဆိုမိခန္ဓာပါတယ်နော်ဘာကြောင့်သင်္ခါရအမိရတာလဲဆိုအကြောင်းပေါင်းများစွာထုတ်လုပ်တာပြောသမောအကြောင်းပေါင်းများစွာပေါင်းစည်းပြီးထုတ်လုပ်တာတာဖြင့်အဲ့ဒီယုံနာဆိုတဲ့သဘောကဓမ္မနှစ်ခုဟာအကြောင်းမကင်းဘူးပေါ့ဗျာအကြောင်းကင်းလားမကင်းဘူးလားယုံနာဆိုတဲ့သဘောကဓမ္မကိုဒီယုံဖြစ်ဖြစ်နာဖြစ်ဖြစ်သူ့အကြောင်းကိုရှာခြင်းဘာတွေ့တာလဲဆိုကံစိတ်ဥတုဟာမနေ့ပါပါလေဗျာအဲ့ဒါသင်္ကတနေတဲ့သဘောပြောနေတာနော်သင်္ကတနေတဲ့ကဖွဲ့ထွက်လာတော့ဘာနဲ့ဘာနဲ့ရှိတာလဲယုံနဲ့နာအဲ့ဒီယုံနဲ့နာအကြောင်းကင်းရလားအကြောင်းဘယ်နှပါးရှိတာလဲဗျာအဲ့ဒီလေးပါးကဘာနဲ့လဲကံစိတ်ဥတုဟာအဲ့ဒီအကြောင်းလေးပါးအထောက်အပံ့ပေါ်မှာမိတွေ့ပြီးတော့တို့တွေ့ရဲ့ရှုံနံနှပါးတွေကအဲ့ဒီပုံမှာမိတွေ့ပြီးတော့ရှင်သန်နေတာရှင်သန်နေတဲ့အချိန်မှာအဲ့ဒီမှာအချောင်းကံဆိုတဲ့အချောင်းပြတ်သွားနေသေးတာပါပဲကံဆိုတဲ့အချောင်းအထောက်အပံ့တစ်ခုချုပ်နေလိုက်လည်းရှင်သန်လို့မရဘူးသေသွားတာလေအော်အဲ့ဒါကြောင့်သေတဲ့အခါကျတော့သူကံကုန်သွားရှာတယ်မပြုတ်လားသူ့ပြင်မဲ့နေစီလားသူ့ခါကလောင်းနဲ့ကုန်ပြီးတွေ့ချင်ပါရဲ့မပြောကြောက်လားသိတယ်ဆိုပါကုန်လို့ပြတာလေအချောင်းလေးပါးထဲမှာတပချုပ်ရင်းလို့နော်ခွေချေကုန်သုံးချေတော့ခုရှိတဲ့တခုကျိုးသွားတယ်ခေါက်ထဲရကြည့်လို့မရတော့သက်သက်လိုပဲပေါ့နော်ဘဝလည်းပဲအဲ့ဒီအချောင်းလေးပါးထဲကနေပြီးတော့တပါပါချုပ်ရင်းသွားရင်သွားရောစိတ်ချုပ်ရင်းမပြီးဆိုရင်လည်းတချို့ကျတော့စိတ်ယောဂနှလုံးယောဂဆိုတာစိတ်ချောင်ဖြစ်တယ်လေအဲ့တော့စိတ်တွေပေါက်ပြန်သွားတယ်ယူသွသွားတယ်တချို့စိတ်ချောင်မလို့ယောဂတွေဖြစ်တယ်ဝေဒနာရှင်တွေဖြစ်တယ်စိတ်ဝေဒနာရှင်ဆိုပြီးတော့မှဆေးရုံကိုဖွင့်တတ်ရတဲ့အနေအထားရှိစိတ်ယောဂဖြစ်နေကြာကြာတည်ခွင့်မရဘူးသေးတာပါလေဟုတ်တယ်မဟုတ်လားသူတရားအလုံးအထုတ်တယ်ဆိုတာစိတ်တက်ခွန်အကောင်လို့ဘာအကောင်လို့လဲဗျစိတ်တက်ခွန်အကောင်လေချာချာရှိရှိတက်တက်ရှိနေနေခွင့်ရှိတယ်ပေါ့ဗျအဲ့ဒီစိတ်တက်ခွန်အနဲ့တချို့ကြည့်ပါလားဒေခဏီတဲ့အခါကျတော့အဲ့ဒီမှာဟိုးသူအဝိကသူသတ်သမီးရနေပြီးတော့မပြတ်လာသေးဘူးဆိုမသေးသေးဘူးဗျစိတ်နဲ့ထိန်းထားပါနေချင်ရမယ်။အော်စိနေချင်းချင်းကတော့အော်သားရောက်ပြီးအဖေပါညာဆိုတဲ့ကတော့ငါသားရေပါညာလို့ပြောမယ်။ဝါရော။ဒါပေမဲ့ချိုးချူသွားလေ။အာစိတ်မရှိတော့အဲ့ချင်မှာနော်။စိတ်ချော်လိုက်တဲ့အခါရှင်မလားသိသလား။ကံစိတ်နောက်ပြီးတော့ဘာလဲလဲဆိုတော့ဥတုပါတယ်နော်။ဥတုဆိုတာအတွင်းထဲမှာအပူနဲ့အေးကိုဆိုလို့တယ်။အဲ့ဒီအပူနဲ့အေးမမြတာဘူးတမန်တမမမြဘူးအပူလွန်ကဲရင်လည်းပဲရှားတယ်နာတယ်ဖြစ်တာပါပဲအေးလွန်ကဲရင်လည်းပဲဖြာရောက်ကပါပါနေတာငါတော့ဖြစ်ဖို့တဲ့ဘောသုံးတော့လောက်ဖြစ်ချတာအဲသုံးတော့လောက်ခါနေတာအေးလွန်လီတပေါ်တော့အော်ကြီးဖြစ်တော့တတိဖြစ်တော့ခိုင်လို့အေးလို့ဘောဖြစ်ချတာခုနကျရင်အဲ့ဒါဘာလို့လဲဆိုတော့ဝန်းနေလို့နေပြီးတဲ့အချိန်ကကျတော့အဲ့ဒီမှာနည်းနည်းလေးနှွေးတယ်အနှွေးတယ်အနေပူအဲ့ဒီအချိန်ကကျတော့ဆောင်းရောခွာလို့အင်ဂျီရောအော်အဲ့ဒီတင်ကန်းရောကုန်ခွာလို့ဝပြောရင်ပြောနေအင်ဂျီတင်ကန်းမှန်ပြောနေတော့ဘီယူဆိုင်တော့တော့မှာတင်ကန်းအင်ဂျီဖြစ်သွားတော့ဟုတ်အပြည့်ရောကဖြစ်လိုက်တာအဲ့ဒါအဖျားယောဂဖြစ်လိုက်တာနှစ်ရက်လောက်က not change ရှိအောင် not change သွားပြီးအဖျားပို့ကုန်းတော့ထည့်ဝင်ပြီးသိပြီခုရှိတော့မနဲ့နဲ့လေးကထောက်ပံ့ကောင်းလို့သိသိခါနေတော့လေးစက်ချက်မှာဟိုတခါတည်းဘုခနဲ့ချက်ခနဲ့ဖြစ်သွားနော်သိခါနေတဲ့အချိန်ဖြစ်သွားတာသိခါနေတဲ့အချိန်ဖြစ်သွားတဲ့အချိန်ကကြတော့ဘလူစိတ်ကူပေါ်တော့ဆိုငါတင်ငန်းဝတ်လာတာဆက်နဝါတော့ရှိပြာငါတရားအားထုတ်အောင်ဆိုပြီးတော့သင်္ကန်းဘုတ်ကလေးကတည်ရချက်နဲ့ဝတ်လာတာအခုသင်္ကန်းဘုတ်နဲ့ဆန္ဒနဲ့နေခဲ့ပြီ
တရားတဏှာကြီးလေးတော့မထိုင်ဘူးဆိုတော့အိုးရှုံးလိုက်လေချင်းဝမ်းနေပြီကြာတယ်ခိုင်းဆိုတင်ခဏစ်ဆိုင်ချက်မှပြီးတယ်နော်မလောက်လိုက်ရသေးတဲ့ကောင်းမှုတွေကိုမလောက်လိုက်ရလေချင်းမလောက်လိုက်ရလေချင်းမလောက်လိုက်ရလေချင်းလို့စိတ်ထဲမှာလို့ဖြစ်နေတာနော်နောက်ပြီးတော့ဗာလဲဆိုကျောင်းထိုင်ဘုံကြီးဆိုတဲ့အခါကျတော့ကျောင်းထိုင်ဘုံကြီးရဒီလက်ဆင်တိတိငငယ်တော့တစ်ခါပေါ့ဒီအဲ့ဒါကိုဘာဘာတညာကိုဟိုဒီဒီရတာဒီလေတစ်ခါပြန်ပိုက်ဆံကဲကိုကဝဲဒီရဝဲနေကိုတကူအဲ့ဒါကိုအပြစ်တင်နေတာပေါ့ဗျာအပြစ်တင်နေတော့ဟောငါမလဲပါဖြစ်ပြီပါဖြစ်နေရှိဒီအချိန်ကငါသေသွားလို့တော့လောက်ခဲ့ပြီးတယ်မကောင်းဘူးမလောက်လိုက်ရသေးတယ်ကောင်းဘူးကျောဆံပါလေတော့အဲ့ဒါဒီကိုတွေးတွေးပြီးတော့ပူပါများကေကဒီတခံဒီကွမ်းတော့တော်တော်ချည်တရားကျင့်မှာပြာဆိုအမအဲ့နာဖြာတော့တော့ဟုတ်အခုချက်ချင်းပွက်ချင်းပဲပေါ်တာနော်အလိုလိုဒါပေမဲ့ကောင်းလေကောင်းပါရောအဲ့ဒါအော်တကတကမလေးနဲ့ကြိုးလို့နက်နက်ကြမှာမဟုတ်အဲ့ဒါမထွက်ပြဘူးအဲ့လိုမျိုးလည်းနောက်ထပ်အခက်ခက်တွေ့စိုက်ကအဲ့ဒီခက်ကိုရှင်သွားပြီးဆိုအခက်အခက်တွေ့ပြီးပါတော်တော်ချင်တယ်တော်တယ်ချင်တယ်ဒီပေါ်လာတယ်နော်အဲ့တော့ဘာလို့လဲဒါကဘာလဲဆိုဥတုမညီညာလို့ဖြားတယ်ဗျာပြောစမ်းပါလေတေခဏီးတဲ့အချိန်ဖြားဆိုရတာအဲ့ဒါဆိုမိမိတို့ရဲ့ခန္ဓာကိုယ်ကခုရှင်သန်နေတယ်အခုလို့တရားထိုင်တရားထိုင်ခွင့်ရတယ်နောက်ပြီးတော့တရားနာတဲ့အခါမှာမှာဘေးကမှာမှာဘေးလို့ထူးဖို့ရနေတာဟောဒီအတွင်းလက်ကဥတုညီများနေလို့။ဘာညီများနေပါလဲဗျ။ဥတုညီများနေလို့အဲ့ဒီဥတုညီများနေလို့။ဒါဆိုလို့ရှိရင်ကံစေဥတုနောက်တစ်ခုကပါလဲဟာတာမပြောသေးဘူးမရသေးဘူး။မနေတော့တယ်မတင်ပြတော့ဟာရလို့ပြောတယ်ဗျာ။ဟာရမဟုတ်ဘူးဟာရတောင်ယူတာမခေါ်တောင်ယူတာဘာဘာခေါ်ဆိုသူကခေါ်လို့ရတာရှိတဲ့အခါကျတော့ဘူး။အဲ့ဒါညောမပြောသေးဘူးဟာရခါခါခါရဆိုတာကသမင်းခင်းမုံပဲတည်စားစားတော့ဆရာအလုံးကြီးဗာလဲတော့အဟာဗာတည်တော့အဲ့ဒါနဲ့လည်းပဲတူတူတူရရှင်ပန်ခွင့်ရနေတာအဲ့ဒီအဟာရကမဆောင်ဆိုတော့ရှင်ပန်ခွင့်မရယုံကလားမယုံနဲ့လက်တွေ့ဆန်းကြည့်ဖို့ခုနှစ်ရက်လောက်မစားဘဲနဲ့နေကြည့်ဗာဖြစ်သွားမှာတော့မသာကြီးမတာဆိုရင်အဲ့ဒီမှာတို့ဒီနေ့ရှင်သန်နေတာနေစဉ်နဲ့အမြဆောက်ပေါက်ပေးနေရတာဘုပဲကြည့်ဒီနေ့မစားအောင်လားအေးဒီနေ့ဘယ်နှခါစားတော့ဒီမှာတော့နှခါမနှခါစားပြီးသုံးခါအော်ဒီနေ့သုံးခါသုံးခါကြည့်ပြီးတော့ဆောင်းဆောက်ထားပြရတာနော်အိုးအဲ့ဒါကြောင့်ဘုရားဘုရားရှင်ပြိဋိဘဆံကနေတော့ခန္ဓာကိုယ်ဒီဒီဖြစ်နေတဲ့အချိန်အနန္တကဘေးမှာကြည်ပြီးတော့အာရှင်ဘုရားခန္ဓာကိုယ်ကလည်းပဲဟိုချက်မှရိပ်မကောင်းလို့ရွေလို့တွန်းလို့ဟိုလိုဖြစ်သွားပြီလားဗျာဆိုတဲ့အခါကျတော့အနန္တရေငါဘုရားလက်ကာစိတ်ကုတုအဟာရဆိုတဲ့အကြောင်းလေးပါးနဲ့ထောက်ပံ့ထားရတဲ့ခန္ဓာပဲဒီနေ့ဒီချိန်မှာဒီလိုရှင်သန်နေဖို့ရည်ပဲဘာဘုရားရှင်မှရှိတဲ့ဖလာတမပါနဲ့ထိန်ထားရစိုက်ပေါ်ပြမသိအောင်ပါနဲ့ထိန်ထားတယ်ဆိုစိုက်အဟာရတွေကြွေးကြွေးပြီးတော့စိုက်တယ်ထိန်ထားခန္ဓာကိုယ်ကြီးကိုခန္ဓာကိုယ်ကြီးဆိုတာဟောပြုလဲတော့မဲ့လဲအုပ်ကြီးကိုကျူးနဲ့တောက်ပြီးမောင်းနေရတယ်လို့ပဲအနန္တာဒီလိုပြောနော်အတန်လဲအုပ်ရင်တစ်ခါတည်းစပယ်ချက်တောက်စိုက်ပြီးမောင်းတာဟုတ်ဘာနဲ့တူတယ်လဲဆိုလေဦးကြီးနဲ့တူတယ်ဘာနဲ့တူတာလဲလေဦးကြီးကအဲ့ဒီမှာကျိုးနဲ့တုတ်ပြီးမောင်းသွားတယ်လို့ငါဘုရားရှင်ကိုတော်မြတ်ရဲ့ခန္ဓာလည်းပဲဖာလသမပတ်နဲ့ထိန်ထားရတဲ့အာနန္ဒာရေဘယ်လိုပြောလဲနော်ဖာလသမပတ်ဆိုတာဘာလဲစိတ်ဆွမ်းအပြောသားတူတီကြီးရပါလားအဟာရပါမရတာလားအေးအဟာရတွေပဲဒါဆိုရင်ဘဝကိုရှင်သန်ကြောင်းယုံနာတို့ရဲ့ဖြစ်ချင်းတိဘာလဲ။ကံစေဥဒုဟာရ။ပြောပြစမ်း။ကံစေဥဒုဟာရ။ဒီအကြောင်းလေးပါတစ်ခုခုထောက်ကြည့်လိုက်လဲပြီ။ဒါဆိုအကြောင်းအထောက်အပံ့နဲ့မှရှင်သန်ခွင့်ရတာဖြစ်လို့
အကျောင်းအထောက်အပံ့တို့တွေမှာမရှိလက်ရှိအဲ့ဒီအကျောင်းအထောက်အပံ့တွေကနေပြီးတော့ပေးထားတဲ့အတွက်ဒုသန္တမှာရှုပ်ပြီးညီမြဘာတွေညီမြနေတာလဲဗျာကျောက်တော့ဗာလဲတော့ပထဝီအာဘောတိသောဝါအဲ့ဒီတက်ချီလေးပါအဟာရအကျောင်းခံပြီးတော့ဒီတက်ချီလေးပါလေသမသမညီညာနေကြတဲ့အတွက်ချမ်းမကြီးလေးကောင်းလို့သွားချင်းနေသွားလို့ရတယ်လာချင်းနေလာလို့ရတယ်စားချင်းနေစားလို့ရတယ်ပြောချင်းနေပြောလို့ရပြောချင်းနေပြောလို့ရဆိုချင်းနေဆိုလို့ရအချောင်းအချောင်းမအားကောင်းလို့ဘာကောင်းလို့ပါလဲဗျအေးကျူတင်ပြီးတော့မှအချောင်းပန်းပေးထားတဲ့အတွက်တို့တွေသွားလာလို့ရှားလို့ရနေတာနော်ကောင်းပြီဒါဆိုလို့ရှိရင်အချောင်းပေါင်းများစွာပေါင်းစည်းပြီးတော့မှအကျိုးကိုထောက်လုပ်တာဖြစ်လို့ပါတယ်နော်တဲ့ခတာပါတယ်ရောအဲဒုက္ခနိုင်ရရုပ်လည်းပဲသင်္ခတာနာမ်လည်းပဲသင်္ခတာတိသင်္ခတာရဲ့သဘောဝသဘောလေးတွေရဲ့အပေါ်မှာအဲဒီစောစောနာတုံးကတချီလေးပါရဲ့အပေါ်မှာဝိနေဆိုတာဖြစ်ရပါတယ်ဘာဖြစ်ရတာလဲတချီလေးပါအမိပြုပြီးတော့ဝိနေဖြစ်ရတဲ့ဒါကြတော့အဲ့ဒီအဲ့ဒီဝိနေကလည်းပဲဝိနေအပေါ်မှာမလုပ်ရမှာလဲဆိုဒီနေရာဘာလို့နေရမှာလဲဝိညာဉ်ကိုသိနေတယ်ဆိုဝိညာဉ်သိတည်နေသလားပြောင်းလဲနေတာပြောင်းလဲနေတဲ့သဘာဝကိုလည်းပဲသင်္ခတလို့ခေါ်တာပဲအဲဥပ္ပါဒောစာတိအခတောဝယောဘုဒ္ဓဆိုပြီးတော့ပင်ဘောဘုဒ္ဓဝယောတိစာအညာထတံသရဝုဒ္ဓဌာနဘာလဲဆိုသင်္ခတရဲ့လက္ခဏာကိုပြောတာတကကြီးသင်္ခတရဲ့လက္ခဏာကရှိတိပြက်ပြောစမ်းရှိတိပြက်အဲဒီမျိုးတော့ကြောင်းလဲသွားစီတဲ့ရှိတဲ့အတိုင်းရှိတဲ့အတိုင်းတည်ချမ်းနေတဲ့အရာမဟုတ်ဘူးကြောင်းလဲကြောင်းလဲသွားတာအညာထပ်ပါလေဒီမျိုးတော့ဖြစ်ဖြစ်သွားတဲ့သဘောပြောတာဘာလို့ဖြစ်သွားတယ်လဲဒီဒီမျိုးတော့ဖြစ်ဖြစ်သွားမိမိတို့ရဲ့ခန္ဓာကိုကြည့်ပေါ့အဲ့ဒီမိမိခန္ဓာကိုယ်မှာကြည့်တယ်ပူရဲဆိုတဲ့သဘောကနေအစစ်အစစ်မဟုတ်ဘူးတော့ဘူးတမျိုးတဘုံမဖြစ်သွားဘူးလားဘာရဲ့လက္ခဏာလဲသင်္ခတာရဲ့လက္ခဏာသင်္ခတာနဲ့သင်္ခါရအတူတူပဲတကယ်ဆိုတော့အခေါ်ကွဲတယ်နော်အဲ့တော့သင်္ခါရဆိုတာပြုကျင်စီမံလို့ဖြစ်ပေါ်လာတဲ့သဘောကတမဟုတ်တာသင်္ခါရလို့ခေါ်တာပဲအဲ့ဒီသင်္ခါရမှာဖြစ်တာရဲ့တည်ရာရဲ့ပြည့်ပြောဖြစ်ပါတယ်ဒီကြတော့အခိုင်အတန့်လေးပဲဘလောက်ထိကြဘလောက်ပဲတည်တယ်လဲလော်လေးနဲ့ကောင်းကင်ကိုတခါတည်းလော်လေးနဲ့ပြစ်တယ်လေတော့လော်လေးစားအပေါ်ဆုံးညော့တယ်ထိတ်ဆုံးညော့တဲ့အခါခိုင်တန့်လေးတည်လေရတယ်မတည်သူကြလို့ပဲဒါနဲ့အခိုင်အတန့်လေးတည်တာအဲ့ဒီတည်တဲ့ခါကတည်နိုင်ရလားဘာလို့လဲဆိုခဏလေးဖြစ်လို့ဘာလို့ဖြစ်လို့လဲအဲ့ဒါဆိုရင်တည်တဲ့သဘောဟာမထင်ရှားဘူးဒါကြောင့်မလို့အဲ့ဒီတည်တာမထဲပဲနဲ့ဖြစ်တာရဲ့ပြစ်တာရဲ့လိုဝဲသုံးဘလွေသုံးတာလဲဒါဆိုရင်ရုပ်တဘောကိုကြည့်လိုက်ရုပ်ကလည်းပဲရှင်းလိုက်ပြက်လိုက်ဒါပါလက္ခဏာသင်္ခတရဲ့လက္ခဏာပါလက္ခဏာလဲဩရုပ်ကလည်းပဲရှင်းလိုက်ပြက်လိုက်နာမ်ကလည်းပဲရုပ်ဖြစ်ပြမှတော့ရုပ်ကိုမီပြီးဖြစ်နေတဲ့နာမ်ကဒီတန်းကိုပဲရမှာလဲရုပ်ကအချောင်းကိုနာမ်ကအချိုးမဟုတ်လားဟုတ်လားဒါဆိုရင်ရုပ်ဆိုတဲ့အကြောင်းပြင်းနံဆိုတဲ့အကျိုးလေပြန်ရတာဘောလည်းပဲဆက်ပြီးတော့ရှင်းနေတယ်ဥစ္စာနော်အဲ့ဒါကိုဘာလို့မှလဲဆိုတော့တိရဘာလို့မလဲတိရတိရမယ်တိရမယ်အတိရကဘာလို့တိရမှလဲဆိုတော့ဝိညာဉ်ကိုတိရဘာလို့တိရဝိညာဉ်ကို solution မနောဝိညာဉ်နေပြီးတော့စတင်ပြီးတော့ဟောပါလုပ်တဲ့အခါမြင်လို့တိတာစက်ခုဝိညာဉ်ပြောစမ်းပါလေမြင်လို့တိတာစက်ခုဝိညာဉ်ကြားလို့တိတာသောတာဝိညာဉ်နားလို့တိတာကာနာဝိညာဉ်စားလို့တိတာစေဝဝိညာဉ်ပြီးလို့တိတာမနောဝိညာဉ်ဒါဆိုရင်ဗာလိလိုလေးပြောကြည့်အောင်ပေါ့ဗျာစက်ခုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်စေဝဝိညာဉ်မနောဝိညာဉ်ဝိညာဉ်ပဏပါရှိ၆ပါးအဲ့ဒါကိုအဲ့ဒီဝိညာဉ်ကိုမြန်မာလိုပြောတော့မြင်ပြီးစိတ်ကြားပြီးစိတ်နားပြီးစိတ်စားပြီးစိတ်ထိပ်ပြီးစိတ်ခြံပြီးစိတ်ဒီသိချောပါနော်အဲ့အဲ့ဒီဟာဒီနေတဲ့သဘောတရားကိုဘာလုံးလဲဆို
မဲ့ခင်ဆိုတဲ့ညံနဲ့သိရမယ်။ဘာနဲ့သိရမလဲ။မဲ့ခင်ဆိုတဲ့ညံနဲ့သိရမယ်နော်။သိရမယ်အရာဒီနေရာမှာချက်ကြပါလို့ဒါအာသင်္ခတထားပါတော့။ဒီသင်္ခတကိုသုံးခု꿰လာ။သင်္ခတပါနှစ်ခု꿰လာ။သင်္ခတပါနှစ်ခု꿰လာ။နှစ်ခု꿰လာတဲ့ကိလေသာရဲ့ခန္ဓာ။ပြောစမ်းပါလေ။ဒီနှစ်ခု꿰သွားတဲ့သူကယုံနေတာကိုရောက်တဲ့နာအပေါ်မှာမြည်ပြူပြီးတော့မှကိလေသာရဲ့ခန္ဓာနောက်တစ်လုံးထည့်အောင်ပါတဲ့တုန်းဆိုညံပြောစမ်းကိလေသာရဲ့ခန္ဓာရဲ့ညံရဲ့ညံကတော့ဖက်ခင်ပေါ့ဗျဒီဘက်မှာရှိတဲ့အပြာကြီးကပါတယ်တော့ကိလေသာအလယ်ကောင်မှာရှိတဲ့အနီကခန္ဓာပါတယ်တော့အဲ့ဒီကိလေသာနဲ့ခန္ဓာအဲ့ဒီနှစ်ခုကိုပါလေတော့ဆိုညံနဲ့ပြီးရပြောညံနဲ့ပြီးရင်ပြီးမပြီးဘူးဆိုကိလေသာချတတ်ဝင်ခန္ဓာကိုပါနဲ့ပြီးရပါလေညံနဲ့ပြီးပြီးရင်ပြီးပြီးတဲ့နေရာမှာပြီးရင်ပြီးမပြီးရင်ဘသူဝင်မလဲကိလေသာကဲကိလေသာဝင်တဲ့သဘောလေးတွေကိုပြောကြည့်ကြအောင်ဒါအကြောင်းပေါင်းများစွာကနေပြီးအကျိုးတစ်ခုကိုထုတ်လုပ်တယ်ဆိုတဲ့သဘောကိုရှင်းပြောနေတာတခိုင်းဆိုဆိုနော်ဒီတဲ့အချိန်ကကျတော့မျိုးစိနဲ့အရှင်းနဲ့တိုက်တော့မျိုးစိပေါ်တယ်မလားမျိုးစိမပေါ်လားပေါ်တာလားဟာအကျိုးတစ်ခုပေါင်းစုံလို့အကျိုးတစ်ခုဖြစ်တယ်အဲ့ဒီအကျိုးတစ်ခုပေါင်းစုံလို့အကျိုးတစ်ခုဖြစ်တဲ့အကျိုးကိုသိရင်ဒီမသိဘူးဆိုရင်ဘာဖြစ်မှလဲကိလေသာဖြစ်ဘာဖြစ်မလဲဉာဏ်နဲ့သိရင်ပြီးမသိရင်ကိလေသာဖြစ်မယ်ကိလေသာဖြစ်တော့ဘယ်မှာဖြစ်တာလဲဆိုမနှောမှာဖြစ်တာတခိုင်းသာဆိုဘယ်မှာဖြစ်တာလဲမျက်စိမှာဖြစ်တာလားမဟုတ်နားမှာဖြစ်တာလားနှာခေါင်းမှာဖြစ်တာလားအဲ့ဒီမှာမဖြစ်ဘူးဘယ်မှာဖြစ်တာလဲနှောမှာဖြစ်နေလိုက်တယ်နေမြင်ချင်းပြိလိုက်တယ်အဲ့ဒါမြင်ပြီးစိတ်မြင်ပြီးစိတ်ဖြစ်ပြီးပြီဆိုရင်အဲ့ဒီမြင်ပြီးစိတ်မှာရှိတဲ့ပြိစိတ်ကြီးကနောက်ဘယ်မှာဆက်သွဲပါသလဲဆိုတော့မနှောဝင်ရောဆက်သွဲပြိလိုက်ဘုရားဆက်ကြည့်လေ။ဆိုပါစို့။ဆက်ခနဲ့မမြင်ဘူးတဲ့အကြောင်းမျက်စိနဲ့ဆက်ခနဲ့ခွင့်ကြည့်လိုက်တော့ဘာညာလို့မကွဲသေးတာမြင်ပြီးဆိုင်မယ်။ဘိုင်းဝဲလို့ကြည့်လိုက်တာကမနှောဝင်ကြီး။ဘိုင်းတော့။ဘိုင်းဝဲလို့ကြည့်လိုက်မနှောထဲကျောက်သွားခဲ့ပြီပြီ။မနှောဝင်ကြီးနော်။အဲ့ဒီမနှောဝင်ကြီးရောက်သွားတဲ့အချိန်ကကျတော့အဲ့ဒီမနှောဝင်ကြီးကိုလမ်းပြီးတော့သိရင်သိမသိဘူးဆိုရင်လာလိုက်တာ။ဘာဖြစ်လာလဲလောဘလာလိုက်တာဆိုဘာဖြစ်လဲချောလိုက်တာဆိုလောဘမပြောရဘူးချက်နေတာကိုယ်ရဲ့ချက်တော့ခုတ်ကြည့်ကြပြီဒီကကျတော့မပြောရဘူးလာလိုက်တယ်ပြက်ပြက်ဆရာကောင်းလိုက်ဆိုဘာဖြစ်သွားပြီလဲကိလေသာလောဘဖြစ်သွားပြီဘာဖြစ်သွားပြီမြင်မြင်ချင်းသိမသိရင်ဘာဖြစ်သွားလဲလောဘဆိုတဲ့ကိလေသာဖြစ်သွားဘာဖြစ်သွားလဲအဲ့ဒီအချိန်မှာမျက်စိကလာတယ်လို့ပြီးတာလားမနှောကပြီးတာလားဟုတ်ပါဘူး။အော်မနှောထဲမှာရိုးရိုးအပီလားလာတယ်လို့ပြီးသွားတာလားလာတယ်လို့ပြီးရင်ဝေဒနာတင်ပဲရှိသေးတယ်တခါကြီးလားဆိုလူချင်းနဲ့ရချင်းနဲ့ဆိုရင်လောဘဖြစ်သွားတယ်။ဒါဖြစ်သွားပြီ။ဒါဆိုရင်လောဘကြီးလဲဗါတယ်နော်။ကိလေသာလောဘကြီးလဲဗါတယ်နော်။ကိလေသာဖြစ်သွားတယ်။ကိလေသာဘာလို့ဖြစ်ရတာလဲဆိုခန္ဓာအရှိကိုဉာဏ်နဲ့မသိလို့မိမိလိုတော့ပုံပေါ်ဆက်ဆက်နေကြီးရတာတောင်ဖြစ်တယ်။နားနဲ့အတန်နဲ့ကြားရင်လည်းပဲထုံမိတူစွာပေါ့ဗျာ။ကြားကြားချင်းတိမတိဘယ်နဲ့ရောက်ပါတော့လဲ။မနှောရောက်။မနှောထဲရောက်တဲ့အခါကျတော့အတန်ကောင်းလိုက်တာ၊ပါရလိုက်တာ၊ဟောအတန်တားလိုက်တာ၊ချိန်လို့စရာဖြစ်လိုက်တာ။ဟုတ်လား။ဒါဆိုမှဖြစ်သွား။လောဘ၊လောဘ။ဘာဖြစ်သွားလဲ။လောဘဆိုတဲ့ကိလေသာဖြစ်သွားပြီနော်။ကဲအဲ့ဒီအချင်းအဲ့ဒီကြားနေတဲ့အခါကျတော့ဟိုအတိုင်းရောအတန်လုံးမမှတ်ပဲနဲ့ဘယ်လိုတော့ကြားနေတဲ့အခါဒီရမှုသမားတွေအနေပြီးတော့အာဘက်ဒီမှာခွဲမချင်ကွာလူဆိုပါဘူးလို့ဖူးတရားဘူးဒီရမှုသမားမှချက်တမမဆက်တာသူတို့ဆက်တော့ပြောတာပါငါပြောချင်လို့ပြောရတာမဟုတ်နဲ့လို့နာညောင်းတော့မစလို့ဒီလုံးလေးထည့်လိုက်ပါအဲ့လိုဟောတဲ့အခါကျတော့ဟိုဘယ်ကောင်းမှပြီးစိတ်ချရာမလို့ဘာများဆိုတာအတန်မဟုတ်လားအဲ့ဒီအတန်ကိုအတန်အတိတ်တိတ်မထားပဲနဲ့ဒီကောင်းအတန်ချစ်သေးမရှိဘူးပါဆိုပါဝင်လာလေတော်ရပြောစမ်းမင်းထိတ်ထိတ်လုပ်နေတယ်ခိုးတာနာမှာရှိတဲ့ဟာဒီပြောနေတာတတံမရလုံးသူများအကြောင်းပဲလေ့လာခဲ့တယ်အဲခိုးတာနာမှာရှိတဲ့ဟာမလေ့လာခဲ့ဘူးအဲ့ဒါကြောင့်ပြေထုံထုံအတတဖြစ်နေတာဟ
ဟုတ်လားမဟုတ်လားဒီတစ်ခါပေးထုံထုံအတ္တတမဲ့မဖြစ်ချင်ကိုယ်ကြောင့်ကိုယ်တည်အောင်လုပ်အခုသူကြောင့်ကိုယ်ကြောင့်ပြောပြနေတာလေတစ်ခါတည်းမနစ်သက်เสียအတန်လေးချင်ဒေါသမဖြစ်ဘူးလားဘာမဝင်လို့လဲညံကြားတာကြားသိလို့မသိလို့ဘယ်လိုသိတာလဲဆိုတော့ရန်သူအသာချက်တည်မရှိဘူးဆိုပြီးတော့သတ်မှတ်လိုက်တာအဲ့ဒီသတ်မှတ်လိုက်တော့ဒေါသပါချက်တော်တာဖြစ်တာဝင်လာတယ်အဲ့ဒီတခါချင်းကျတော့အဲ့ဒီမှာဟိုအသာဘာဘာနေနေဘာမှဟိုကွက်ကွက်ပြပြမဟုတ်ဟိုတီတီဘာဘာနေနေအဲ့ဒီအသံကိုပဲဟိုဘုဒ္ဓဝါတာကိုစိုက်ထဲမှာညုံမတ်မှန်နေအဲ့ဒီဘာလီလာကြလေလာလို့ဆူဆူဆန်းဆန်းလည်းမရှိဘူးနဲ့ပြီးပြီးတာပဲဆိုတဲ့သဘောမျိုးတရားနာတဲ့အခါမလဲတရားကုကြီးရဲ့သူခေါ်ချင်သူခေါ်နေတာပဲပြီးတော့သတ်တူခေါ်ပဲလိုက်နားအေးနေဆိုပါဝင်နေတာလဲမောပါဝင်နေတာလဲနားပူလိုက်တာကွာပြီးလည်းမပြီးလားတရားကလည်းပါဟောကြောင့်မင်းသူရဲ့လည်းကိုပါနေဆုံးနားလည်းပူရဟုတ်ကလားပြောလို့ခါလည်းပူတယ်နားလည်းပူခုနေတပါတရားဟောချင်လို့တခါလိုက်ရှာမတွေ့ဘူးမတွေ့တဲ့အခါကျတော့ချောင်းရှိခင်နဲ့ဆိုင်ဆိုင်နဲ့ဘယ်သူသက်တွေ့လဲဆိုတော့မြင်ရတဲ့ကလားသက်တွေ့တယ်မြင်ရတဲ့ကလားသက်တွေ့တယ်ဟေးကလားနဲ့ဒီနေ့ကိုမြင်ရတာဘယ်တော့ရအောင်ဒီလူထက်မှဆိုတပည့်တော်ဒီနေ့ကိုနားမှုနားမှုရတယ်ဗျာအဲ့ဆိုတော့တချာပေးမယ်ငါကြောင့်လာပြီးတော့တရားနာဖုန်ကြီးအခုလိုပဲပေါ့အပြီးတမားဒီနေ့ကခေါ်မလဲကလားတခုမှနားမလဲနားမလဲတဲ့အခါကျတော့ဖုန်ကြီးလည်းခေါ်ချင်စိုင်းနဲ့နေ့ကခေါ်မလဲနှစ်နာရီသုံးနာရီဆိုကလားခါဘူးခါလိုက်ဘူးနားနဲ့ဘူးဖြစ်သွားတော့ဘောနော်တနေ့ကျရင်နေရလောလာပြီးကလားမလာတော့မလာတော့တဲ့အခါကျတော့ကလားလာတဲ့အချိန်မှာဖုန်ကြီးကပတင်းပေါ်ချွန်ချွန်ပြီးမြော်တော့တယ်ဟာဒီကလားလာလဲမလာလဲဘာဆိုပေမဲ့သွားလို့မလာတော့တဲ့အဆုံးချက်တော့လိုက်ရှာတယ်လိုက်ရှာတဲ့အခါကျတော့မြက်ခင်မှပြန်ရိုက်တယ်နေရိုက်ကြအေးကလားဘလုံးနဲ့ငါမူဝေးရတာမှာတချာပြေးတော့ဘလုံးငါချောင်းတရားလာမှာတယ်တော်ပြီဗျာတပြီးတော့ဟိုနာပဲဟိုနေပဲပူခံတော့မယ်ခါရီနာရီပူခံတော့တပြီးတော့မြက်ရိုက်တာနေဝဲပူတယ်တဲ့အရှင်ဖရာတရားနာရတာခါလိုက်ပြီနာလိုက်ပြီဖြစ်တယ်ကိုယ်ရလို့ဖြစ်နေ။အဲ့တော့တရားပါမသိညာမသိရှင်းရှင်းလင်းလင်းမသိတာဘာလို့လဲနော်။မောအသားတော့နားထောင်နေတာပဲနားထောင်ပေမဲ့လို့ရှင်းရှင်းလင်းလင်းကွဲကွဲပြားပြားမသိတာဘာလို့လဲနော်။မောဟာမောဟဝင်တယ်နော်။ဘာကိုလို့ကမှမသိရှင်းဆုံးသိတော့ဆုံးသိတော့ဆုံးသိမြောက်ဆုံးသိအမောဘယ်ရောက်ညာရောက်ဟိုမောတောင်းလိုက်ဒီမြောက်လိုက်ဒီဆိုလို့မသိမသိမသိနေတာဘာလို့လဲနော်။မောဟာဒါဆိုရင်သိအောင်တရားကိုစူးစူးဆဲဆဲနိုင်တာမနိုင်ဘူးဝင်မလဲ။အခုမိလိုက်တာကွာစောစောကလေးကပြောပါတော့အဲ့ဒါဆိုထူးထူးပေါ်ရတယ်အခုကမနေ့ကအပြီးပြီခုနှစ်ခင်းအဆုံးသတ်ပြီဆိုတော့တပြောကိုချင်ရတယ်ကဲကောင်းပြီအဲ့ဒါဆိုလို့ရှိရင်ကြားတဲ့အတောင်တင်းတိမသိရင်လောဘဒေါသမောဟပဲပြောစမ်းပါလားလောဘဒေါသနာနဲ့နှခေါင်းထဲအနောင်ဝင်ဝင်ချင်းတင်းတိမသိရင်လောဘဒေါသနှစ်သက်တဲ့ဆိုရင်လောဘမနှစ်သက်ဘူးဆိုရင်ဒေါသနှစ်သက်တယ်မနှစ်သက်တယ်နှစ်သက်တယ်လည်းမဟုတ်မနှစ်သက်တယ်လည်းမဟုတ်ဆိုရင်မောဟဒါဆိုရင်နှခေါင်းထဲအနံ့ဝင်ဝင်ဖြစ်တည်ရမစကနေပြီးတော့စားတယ်စားတယ်အခင်းနေဆုံးနေချမနေဘာဘာညာညာဟိုတတီစားတယ်စားတဲ့အချိန်မှာဗာလဲဆိုစားချင်းတည်ရဗာချင်းတည်ရမယ်စားစားချင်းတည်နေတယ်ဆိုလို့ရှိရင်အဲ့ဒါတိတိချင်းညာဖြစ်နေတာခန္ဓာအရှိကိုညာနဲ့တိတာပြောစမ်းပါလေတော့ခန္ဓာအရှိကိုညာနဲ့တိတာအဲ့ဒီခန္ဓာအရှိကိုညာနဲ့မတိရင်ဘာဖြစ်မှာလဲကိလေသာဝင်ဘာဝင်မှာစောစောနောက်တော့မြင်လို့တိတာရဲ့ကြားလို့တိတာရဲ့နားလို့တိတာရဲ့ဆိုတော့အဲ့ဒီတိကခန္ဓာဘာခန္ဓာလဲဝိညာဉ်နဲ့ခန္ဓာပြောစမ်းဝိညာဉ်နဲ့ခန္ဓာကိုဗာနဲ့သိရမှာလဲဉာဏ်နဲ့သိရတယ်။သိရင်သိမသိရင်ဘယ်သူဝင်မှာလဲကိလေသာဝင်တယ်အဲ့ဒီချက်။နောက်ပြီးတော့ခန္ဓာကိုယ်ပေါ်မှာတခုခုထိရင်ထိချင်းသိ။ထိရင်ထိချင်းသိရင်သိမသိရင်ဘာဝင်မှာလဲလောဘဒေါသမောဟကိလေသာဝင်။အတွေ့ထဲမှာတွေးရင်တွေးချင်းဘာလောက်ရမှာလဲသိအောင်။မသိရင်ဘယ်သူဝင်မှာလဲလောဘဒေါသမောဟကိလေသာမဝင်တော့ဘူးလား။ဒါဆိုရင်မျက်စိနဲ့နှာခေါင်းရှာကိုယ်စိတ်ဆိုတဲ့ဟာတွေကဘာလဲဆိုအာယုံရဲ့ဝင်ဖို့ထွက်ဖို့လို့ဆိုပေမဲ့မသိရင်ကိလေသာဖြစ်တဲ့အပေါ်ပါပါပ
ခေါင်းပြန်လဲနေစီနာနှာခေါင်းရှာကိုစိုက်အဲ့ဒါတွေကကိလေသာအဲ့ဒီရကိသူကနေနှလုံးသွင်းမှားရင်ကိလေသာဖြစ်သွားတယ်ပညာကိုအာရုံပြုတယ်ပညာကိုနှလုံးသွင်းရင်ကိလေသာဖြစ်တယ်ဟုတ်လားပညာကိုနှလုံးသွင်းရင်ကိလေသာဖြစ်တယ်ဘသူရဲ့ပညာကြီးပဲဆိုရင်အဲ့လိုသမ္မာပရိချောရလာတယ်ပညာလေအယုံဆိုးတာတွေအသုံးမချတာတွေမလောင်လားဒါကြောင့်ကိလေသာမဖြစ်ဘဲဖြစ်တာလားဉာဏ်ရှိတဲ့သူဒီလောက်ပြောရင်သူတို့ရိုက်ပြီးသွားတယ်နော်ဩဘဝခန္ဓာကြီးကဒီကနေဒီလိုဖြစ်နေပါလားလို့ဒီပိုင်းဥစဉ်ဟောအကျိုးနာပြီးထပ်မရှင်းမရှင်းပို့ရှောက်ပါမယ်ဟောစရာလည်းအများကြီးအားကြီးပြေတော့မယ်အဲ့လိုဆိုတဲ့အချိန်ကကြတော့ဒီနေရာမှာတို့ပါရှာနေတယ်ဆိုနိုင်ပါတော့ရလမ်းကြောင်းရှာဘာလို့လဲသင်္ခတနယ်ကိုညာနဲ့ကြော်ရှာနေတာဒီကနေပြီးတော့မှအဲ့ဒီကနေနှလုံးသွင်းမှရင်ဘာဖြစ်မလဲကိလေသာဖြစ်ဘာဖြစ်မလဲကိလေသာပြောတာအမှန်လားပေါ့အဲ့ဒါဆိုရင်ဒီနေတဲ့တဲ့နေတဲ့မဆွေးလောင်းမဆွေးလောင်းချားရင်နေတဲ့တဲ့နေတဲ့မဆွေးမလားဆွေးလောင်းလားနေတဲ့ဆိုတော့ဗါရီတော့တနာဆွေးနှောင်းနေဆိုတာဘုဘတာထက်ခါထက်ခါတွေးနေတာကကံဒါဆိုရင်မြင်တဲ့အချိန်မြင်မြင်ချင်းမပြောင်းဘူးဆိုဘာဆက်မလဲတနာဘုဘတာကဒီလုံးထဲပြောရင်ကိလေသာဘာဆက်မလဲအဲ့ဒီကိလေသာအတွင်းနဲ့ကတနာဘုဘတာဆိုတဲ့ကိလေသာနှစ်ပါးဖြစ်လာတယ်ဆိုလို့ရှိရင်ပြောတာလည်းပဲအဲ့ဒီလောဘဝင်လိုက်လောဘပြောပြောတာလေလူရှင်နာတွေရချင်တာတွေမပြောလို့ပြောတာလားဒီတွေးနေပဲလူရှင်နာတွေရချင်တာလေတွေးပါပဲအဲတခါတည်းတောတော်ဝင်နေဆိုရင်လည်းမချိန်တတ်တဲ့အတွေးတွေတွေးမယ်မချိန်တတ်တဲ့အပြောတွေပြောမယ်ဟုတ်သလားမဟုတ်လားဒီနောက်တခါဗလဲဆိုလို့ရှိရင်လှုပ်တဲ့ကိန်းတဲ့အခါကျတော့လေရက်ချင်တဲ့စိတ်အတွင်းထဲကလောဘကိလေသာဝင်ရက်ချင်တဲ့လူချင်တဲ့စိတ်ရှိရင်ရက်ချင်လူချင်တာလေးတွေမလုံလောက်တော့လားဒီအဲ့ဒါလှုပ်တဲ့အချိန်မှလည်းလောဘဥသိရဲ့အလုံးတွေမဖြစ်ပါဘူးလားဖြစ်သွားရင်အဲ့ဒီလှုပ်လို့ရတာနဲ့ဟာကြီးဝဲချမဆွဲလောင်းလားဆွဲလားအဲ့ဒီအချိန်ကကျတော့နောက်တစ်ချိန်ကျတော့အဲ့ဒီပစ္စည်းဥစ္စာမိမိလူချင်းလို့ရလာတဲ့အရာကြီးတွေပေါ်မှာညစ်ကပ်ပြီးတော့မနေပြောခဲ့ပြီနော်ညစ်ကပ်တွေ့တာလာတဲ့အချိန်ကကျတော့အဲ့ဒီညစ်ကပ်တွေ့တာတဲ့စိတ်ကိုစိတ်ကြီးပါလေဆိုမိမိမှာရှိတဲ့နှစ်သက်လို့သိမ်းထားတဲ့အာယုံပေါ်မှာခဏခဏစိတ်တတိမယနဲ့လည်းရနေတယ်မဆွဲဘူးလားဆွဲနေတာကောင်းပြီကြအဲ့ဒီအရာကြီးမရှိတော့ဘူးတောင်းချစ်တယ်အရှိန်ချစ်တယ်အရန်ခင်းနေဆိုဘာဖြစ်နေတာလဲကိလေသာဘာဖြစ်နေတာလဲအဲ့ဒီဆိုင်ပြေသွားတဲ့ solution တော့ကမရောက်နိုင်ရောကိလေသာကြောင့်တော့ကဖြစ်တယ်ပြောပါကိလေသာဒါ solution တိအောင်လုပ်ရင်တော့မလုပ်ရင်ဘာလုပ်မလဲကိလေသာပဲကိလေသာတော့မပါဝင်မလဲတော့ကပရိတိဝဒုက္ခဒေါမနစပြောစမ်းပါလေနော်တော့ကပရိတိဝဒုက္ခဒေါမနစကျူးစဒီဟာကောင်းကျူလားဆိုးကျူလားဆိုးကျူပါဖြစ်တာလဲဆိုရင်နှလုံးသွင်းမှမှန်ပါမမှန်လို့ပါလေပရမတ်ကိုနှလုံးသွင်းတာလားပြညာကိုနှလုံးသွင်းတာလားပြညာကိုနှလုံးသွင်းဉာဏ်ဖြစ်မှလားကိလေသာဖြစ်မှာကိလေသာဖြစ်ရင်ဘဝကိုရှင်းမှာရှောက်သွားမှာရှောက်အောင်ဘယ်သူလောက်သွားမှာလဲဆိုရင်ဒေါကပရိဒေဝဒုက္ခတော်မနာတာဟုတ်သလားမဟုတ်လားဒုက္ခဆိုတာကကိုယ်နစ်တဲ့တဲ့ပုံကိုယ်တွေနဲ့ခွဲပါရတော့မယ်ဆိုရင်ဝမ်းနေတယ်လေခြေကွဲတယ်ဆွေးမြေ့တယ်လွမ်းတယ်ဆွတ်တယ်ကိုယ်တိုင်ခါစားခဲ့ဖူးတိုင်းကွာကိုယ်တွေးချင်တည်ဟုတ်လားအဲလောဘရဲ့အဲ့ဒီကိလေသာရဲ့နောက်ဆိုးကျိုးတယ်ပြောစမ်းပါလေနော်ကိလေသာရဲ့ကဲအဲ့ဒါကိုကြည့်တို့ဒီနေ့မှမာဇနီမယသမီးသားနဲ့ဇီဝဥစ္စာရှင်မျိုးညတကမိုက်သင်္ခါအပေါ်မှာချစ်တဲ့ခင်နေကျင်နာတဲ့တွေ့တာတဲ့ညနှိုးတဲ့သမှုတရားခံရောစဉ်ဖြစ်တဲ့မခွဲနိုင်မခွာကျက်ဘူးဟုတ်ပါညလုံးပြီးနေစေတော့အဲ့လိုချစ်တဲ့ဆိုရင်အဲ့ဒီအရာနဲ့ခွဲတော့ခွဲရတဲ့အချိန်ဝမ်းမနေလည်းနဲ့တော့ကမရောက်လည်းရောက်တယ်ဆိုရင်ရောက်ချင်မလားမရောက်ချင်မရောက်ချင်လို့ပြောနေရမှာလားသိအောင်တော့ဘာလို့သိအောင်တော့မှာလဲခန္ဓာဘာလို့သိအောင်တော့မှာလဲကဲခန္ဓာကိုသိအောင်တော့ဒါဆိုလို့ရှိရင်ခန္ဓာကိုသိမှာမသိရင်ကိလေသာဝင်တယ်လို့ပြောပြီနော်အဲဒါဆိုရင်ခန္ဓာကိုဉာဏ်နဲ့သိနေတဲ့အချိန်မှာကိလေသာထွက်ပြေးနေတာဘာဖြစ်ကြလဲ
ဝင်လေထွက်လေဆိုရင်ဝင်လေထွက်လေကိုတဲ့နေတဲ့အချိန်မှာကိလေသာမရှိဘူးထွက်ပြေးနေရတယ်။တဲ့တဲ့အချိန်ပြောတာ။ဒီဒီချာချာနဲ့နှတ်ထောင်။မတဲ့တဲ့အချိန်တော့ကိလေသာဝင်တာပေါ့။ဟိုအတွေးဒီအတွေးတွေတစ်ခါတည်းမဝင်ဘူးလားဝင်တာလား။အတွေးမှန်တဲ့ဟာပါရင်တော့ကိလေသာအဲ့ဒီကိလေသာဝင်တာဗါလေတော့ခန္ဓာအရှိကိုညာနဲ့မသိတော့ဘူး။ပြောစမ်း။ကာဇုန်ကိလေသာမဝင်ခြင်းဥစ္စာဘာလို့ ਆ မလဲခန္ဓာအရှိကိုဉာဏ်နဲ့ကြည့်ရတာဒါဆိုရင်ခန္ဓာအရှိပြီးတည်မြဲနေတာလားကြောင်းလဲနေတာကြောင်းလဲနေလို့ဘာလို့ခေါ်တာလဲသိခန္ဓာကြောင်းလဲနေလို့ဘာလို့ခေါ်တာလဲအော်ဟောပြန်ပြစီကြောင်းလဲနေတဲ့အတွက်သိခါရသမောင်းပဲသင်္ခတနော်ကဲအဲ့ဒီသင်္ခါရလို့ပဲပြောပြောသင်္ခတလို့ပဲဆိုဆိုအဲ့ဒါကပါဠိစကားလုံးနဲ့လည်းနားမလည်ကိုသိရမှာပါလေဖြစ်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 လာတာရဲ့ပြည့်သွားတာအဲ့ဒါဒီပါဠိစကားလုံးလို့ဘယ်လိုပြောတာလဲသင်္ခတနောက်ထပ်စကားလုံးတစ်ခုရွေးစမအောင်သင်္ခါရဟုတ်ကဲ့မဟုတ်လားကဲကောင်းပြီအဲ့ဒီသင်္ခါရသင်္ခါရလို့ဖြစ်တဲ့ဒီမိမိရဲ့တဘဝရဲ့ခန္ဓာကြီးပေဟာပဲကြည့်ကြည့်တည်နေနေတာလားပြောင်းလဲနေတာဒါဆိုရင်သင်္ခါရဓမ္မဆိုတဲ့ဟောဒီခန္ဓာကြီးကိုဉာဏ်နဲ့သိနေတယ်ဘာလို့လဲဆိုတော့တော့တော့တူသိအတိတခုပေါ်လာပါပေါ်လာတော့တူသိအတိကပါလဲဆိုမငြင်းပါလားဟောရှင်းပါလားကိုယ်ပိုင်စိတ်ခွင့်မရှိပါလားတလို့သိလားအဲ့ဒါကတော့မှသိတာမလို့မသိခန္ဓာရဲ့သဘောကိုတွေးခေါ်ရင်စဉ်းစားရင်ခွဲခြားရင်စဉ်းစားရင်တုံ့တန်ရင်လည်းသိနိုင်မလားတရားအထုံးမသိတာခန္ဓာရဲ့ဖြစ်ခြင်းသဘောပြက်ခြင်းသဘောကိုသိဖို့ဆိုတာသမာဓိရှိမှရတာကိုသမာဓိမရှိရင်မသိနိုင်ဘယ်ကြည့်လို့အပ်တာလဲဧကကတာသမာဓိရှိတော့တယ်ဆက်ကိုရှုတော့လေဆိုဒါပါခန္ဓာပြောနေတာလေဝိညာဉ်နဲ့ခန္ဓာပါခန္ဓာပြောနေတာလေဒီဝိညာဉ်နဲ့ခန္ဓာဟာအလုံးအမတန်နုံညံ့တဲ့မွေးလွန်းတဲ့အတွက်ကြောင့်စိတ်လေးကိုတစ်ခုတည်းသောစိတ်ဖြစ်အောင်လေ့ကျင့်ပြောစမ်းအဲ့နဲ့လေ့ကျင့်ရမှာလဲဆိုဝိရိယနဲ့တတိပြောစမ်းဝိရိယနဲ့တတိလေ့ကျင့်လေ့ကျင့်လေ့ကျင့်နဲ့ပြန်လွင်ပြီးလွားနေတဲ့ထူစိတ်ထားလေးတွေကတဖြည်းဖြည်းငြိမ်သက်သွားငြိမ်ပြီးတော့တည်တံ့သွားအဲ့တည်တံ့တဲ့အချိန်ကချက်မှာအဲ့ဒီပုံမှာတတိနဲ့ဝိရိယအမြဲတမ်းနှလုံးသွင်းနေနေတာနော်အဲ့ဒီအချိန်ကချက်တော့ဘာမှမလာဘူးလေဆိုနှလုံးသွင်းမှာဘာမှမလဲဗျာယောဒီတော့မနာဒီကရတဲ့ကြီးကြီးတဲ့သူကကုသိုလ်နဲ့ညာရဲ့ခွဲအောင်ဆိုရင်တကယ်ဆန်းစီယောနီတော့မနာဒီကရရဲ့အာယောနီတော့မနာဒီကရအာယောနီတော့မနာဒီကရနှလုံးသွင်းမိုင်းပြေစာပွားပြီးတော့တောကပိတိဝဒုက္ခတော့မနာတရဖြစ်တယ်နှလုံးသွင်းမိုင်းဘာဖြစ်တယ်လဲဆိုမဲ့ကင်ဖြစ်တယ်ဘာဖြစ်တယ်အော်နှလုံးသွင်းမှဆိုတာနှလုံးသွင်းဘယ်ကိုနှလုံးသွင်းမှလဲခန္ဓာနှလုံးသွင်းဘာလဲနှလုံးသွင်းတဲ့အခါကျတော့ခန္ဓာဘာသဘောရှိသလဲလို့တမတ်တကပကအကိခတ်တော်မှာပေါ့ဟောရတာယုတ်ဟောရတာနံသဘောပေါ်တယ်နော်ဟောရတာယုတ်ဟောရတာနံလို့အကိခတ်ပြီးတော့မှာယုတ်ကိုရှုတဲ့ပုံစံတွေလဲယုတ်ရဲ့ပုံမှာစိတ်ကြီးကတ်ထားမယ်ဆိုကတ်ထားတဲ့အချိန်နောက်တိုးသိအတူတစ်ခုဝင်လာတယ်ပဲအရာကိုပဲချစ်ချစ်မမြဲပါဘူးဟုတ်လားမမြဲဘူးလို့ပြီးလိုက်တာဘယ်သူကပြီးတာလဲညာအပြီးလိုက်တာဘယ်သူကပြီးလိုက်လဲဘာညာလဲဆိုရှားချာဘုဒ္ဓညာပြောသူဟုတ်တယ်မှန်စွာအရှိရှိတိုင်းပြီးလိုက်တာအရှိကဘာတယ်လဲဆိုရုပ်အနိစ္စပြောစမမြဲဘူးပေါ့မမြဲဘူးဆိုပြောင်းလဲတယ်ပြောင်းလဲတယ်ဘာလို့ဖြစ်နေလို့ပြင်နေလို့ပြောအေးနာရဲ့သဘောသဘောတွေကိုအကဲခပြီးကြည့်လိုက်တယ်ကဲခတာဘာလို့လဲဘာမှသင်္ကပ္ပပြောစမ်းပါလေတော့အာလုံးနေတယ်လဲသင်္ခတကိုညာနဲ့ကြော်ဖြတ်နေတာသင်္ခတကိုဘာလုံးနေတယ်သင်္ခတရဲ့အဖြစ်အပျက်သဘောလေးတွေကိုစိတ်ကိုလမ်းကြည့်လိုက်ရင်ထဲမှာထားပြီးလမ်းကြည့်တယ်တိကျတိပြီးပြတ်သွားတိပြီးပြတ်သွားတိပြီးပြတ်သွားမြင်ရတာမမြင်တဲ့ဥစ္စာကြီးကိုကိုယ်ဥစ္စာလို့သိမ်းခံလို့ရပါလားမရဘူးအခုပေါ်အခုတီးအခုပြတ်ပြောစမ်းအတန်ကြာရင်ဂျာပြီးတက်
အနနှခုံးနဲ့အနဟောနဝေနန္ဒီစာရည်ထီးပါတိမမရှိဘူးဆိုရင်ဒီပြေဒီပြေရှုတတ်လားမိရလားအေးတော့တစ်ချိန်အဲ့လိုလောက်အောင်ပေါ့လုံနိုင်လေတကြောမှမပေါ့ကျေမကြည့်ရနော်အဆွမ်းထက်လိုက်လို့ကျောင်းထင်နေတာအဲ့ဒါတချို့ကမထမ်းတဲ့အစိတ်တုပ်ပကလားနေစားစားပေးတာဘယ်လိုရှုရတော့မသိမပြတ်တော့ငါတော့အဲ့လိုရှုတော့လည်းမသိပေးတော့မသိပေးတော့လည်းတော့မပြတ်တော့ဘောလေးတော့ဒီမှာတိတိကျကျအကဲကနေဝိညာဏတက်ရှုနေတဲ့ပုံကိုယ်ကြီးကပတ်တော်ကိုသမာတိလုံးလုံးမရတာဦးဇင်းတို့ဆိုမှလည်းပြောပြလေးနှစ်ကျော်မှရှုနေတာဝိညာဏတက်နော်အဲ့ဒီဝိညာဏတက်နိုင်မှစိတ်ကနှုတ်ပတ်တာရှုလို့ရှိမှာအဲ့ဒါဆိုရင်အဲ့ဒီဝိညာဏတက်ကိုစိတ်ကနှုတ်ပတ်တာစပယ်ချက်ရှုရှိတဲ့ပုံကိုယ်ကြီးသမာတိကိုအစွမ်းကုန်ကျူစာအစွမ်းမလောက်ကုန်စိတ်ခုပြီးတော့စိတ်ဖြစ်အောင်လုပ်ရောစမရဲတခုဒီတော့ဆက်ပြုံးတော့မှာခမပေါ်ရင်ဟာလိုက်တီဗီရှူဟိုပေါ်ရင်ဟာလိုက်တီဗီရှူအာဝါတတာဝါတတာနေတာနော်ဟောအဲ့ဒါဝါတတာတကယ်တကယ်ပြီးပြီးမြင်ရတော့အဲ့ဒီဝိညာဏတက်ကိုအဲ့ဒီမှာတီဗီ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 လို့ရှူနေမှာအဲ့ဒါမှတည်းအဲ့ဒီရှူတဲ့အချိန်မှာငါရှူတာမဟုတ်ဘူးသူကသူရှူတော့ခဲ့တာအပန်ကြရင်ကြာတိပြကြာတိပြလို့လိုက်ရှူရမလို့သူကသူအော်တိုမက်တစ်ဖြစ်သွားတာဘီတိပြတိပြပဲပြန်ထိုင်တာပဲအပန်မရှိတော့ဘူးဆိုတော့လေအပန်မရှိရင်အတိလည်းမရှိတော့ဘူးပေါ့ကြာတိလည်းမရှိတော့ဘူးအဲ့ဒါလို့အော်တိုမက်တစ်လောက်လာတာတို့တော့မှလေးနဲ့ဂျိုးကြီးလောက်မှအဲ့ဒါကိုကိတ်ခတ်မိတာနော်အေးအဲ့ဒါဆိုတော့မခက်ဘူးလားခက်တာခက်ပေမဲ့လုံးလုံးမရဘူးလားဗျာပြရတယ်ပြီးရှင်ပြီးခွင့်ရတယ်နော်ကဲကောင်းပြီအဲ့ဒါဆိုလို့ရှိရင်တို့သူတော်ကောင်းအပေါင်းတို့အနေအချင်းအခုပြောနေတာပါလေတော့ဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာနဲ့ဘာကိုသိရမှာလဲညာနဲ့ဝိညာဉ်နဲ့ခန္ဓာကိုသိတိတဲ့အခါကျတော့ဘယ်လိုသိရမှာလဲဆိုဖြစ်ချင်းပြချင်းနေတယ်ဒီပြောစဖြစ်ချင်းပြချင်းမြင်ပြီးပြီဆိုရင်ဒီတိုင်းကြည့်ရမှာလားအချောင်းချိုးသိမ့်ရမှာဟုတ်ပြီအာယုံကအချောင်းအတိကအကျိုးအဲ့ဒါဆိုရင်အချောင်းနဲ့အကျိုးရှုတဲ့အခါတစ်ချက်ဖြစ်ရမှာလည်းအကျိုးကိုရှုပြီးတော့အချောင်းကိုတန်းပြီးတစ်ချက်ခေါက်နှစ်ချက်ပြပြောစအတိကိုရှုရင်းနဲ့အာယုံပါရှုပြီးသားဖြစ်သွားတယ်အဲ့ဒီတစ်ချက်ခေါက်နှစ်ချက်ပြနေတဲ့အချိန်ကိုဘာလို့ခေါ်တာလဲအချောင်းသိရှိပြီးရှုတယ်လို့ပြောတာအောင်သိရှိပြီးရှုတာလေဒီလိုကွက်တိကွက်တိကွက်တိတာမိနေပါစေဘိုးဘုံရှာတော်ကြီးကတော့ပြောတယ်ရှင်းနေလူကတဘဝဒီဘဝအတွင်းထဲမှာရမယ်တဲ့တော်တဲ့လူကြတော့ဒီတစ်ထိုင်အတွင်းတစ်ခဏတည်းမှာရနိုင်တယ်ဟုတ်လားရှင်းနေလူကတဘဝဒီဘဝအတွင်းထဲမှာမဟုတ်ချက်တည်းကရမယ်တဲ့တော်တဲ့လူကတစ်ခဏတည်းအကျောင်းတန်ရှိပြီးရှုတတ်ဖို့ဒီအရေးကြီးဆုံးအဲ့တော့ကြည့်ကြအောင်ရှုနေတဲ့ဆွမ်းအားရှိအဲ့ယောဂီဟာအရေးချင်းပြေးသွားဆရာကောင်းအရေးပိုင်းနဲ့ဖြစ်နေတယ်နော်အဲ့ဒါလို့ဆိုတဲ့အခါကျတော့အရေးအကြီးဆုံးကဝိညာဏတက်ရှုနေကိုရည်ကြည့်ပြောစမ်းပါလေတော့ဒီတိကျအောင်အဲ့ဒီဝိညာဏတက်ရှုနေတော့ပြီဆိုရင်လည်းပဲဝေဒနာခန္ဓာလည်းဒီဝိညာဏတက်ကိုကနေပြီးတော့ရှုလိုက်တဲ့ပြည့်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 ပေါ့ပြည့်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 ကနေလှုပ်သွားရင်အတွေးဝင်လိုက်တယ်အတွေးဝင်လိုက်တဲ့အချိန်ကကျတော့အဲ့ဒီအတွေးကိုအကောင်းဆုံးရွေးလိုက်တာကဝေဒနာခန္ဓာဘာခန္ဓာဖြစ်သွားလဲအော်ဒီအယုံကပါဒီအယုံကပါလို့အဲ့လိုတည်နေတာကပင်ရဲ့ခန္ဓာပြောစမ်းအဲ့ဒီပင်ရဲ့ခန္ဓာမပါတဲ့သဘောတွေကိုဓာတ်ရုပ်အရတာခံပြီးတော့မှတွေးနေတယ်ဆိုရင်ဝေဒနာခန္ဓာပင်ရဲ့ဝေဒနာဝေဒနာပင်ရဲ့လုံးလေခံနေတာပဲအဲ့ဒါဆိုတစ်ခါတည်းဝေဒနာအရင်ဆုံးဖြစ်လိုက်တစ်ခါတည်းပါတယ်လေပညာအရင်ဆုံးဖြစ်လိုက်လို့ပဲအများအားဖြင့်တော့နံခန္ဓာမှာပညာအရင်ဆုံးဖြစ်တယ်ပညာအရင်ဆုံးမှတ်ပြီးမှနံကဝေဒနာခံစားလို့ရတာဟုတ်ဘာရလို့ရှင်းရှင်းမှမသိရင်ခံစားလို့ရမှာလားဘယ်အဲ့ဒါဆိုရင်ထပ်ပြောမယ်တည်ပြတည်ပြလို့ဝိညာဉ်နဲ့ခန္ဓာကိုပြီးပြီးချင်းချင်းမနေနိုင်ဘူးလွတ်သွားပြီနဲ့အများအတွေးမဝင်ဘူးလားဝင်နေဆိုရင်အဲ့ဒီအတွေးကိုဘာကြီးညာကြီးလို့ခွဲခြားနေတာကပင်ရဲ့ခန္ဓာပါခန္ဓာပါလေဗျအဲ့ဒီဘိုင်းညာလို့သမထားတဲ့အရာပေါ်မှာဟိုနစ်သက်တဲ့ဒဏ်ရာတွေလို့ခံစားနေတာအဲ့ဒါအကောင်းပဲအဆိုးပဲဆိုပြီးတော့ခံစားနေတာဘာတူလဲဝေဒနဲ့
အဲ့ဒီအချိန်ကကျတော့ဒါဘသူကြီးပဲ၊ဘယ်ကြိုင်းပဲ၊မိုင်းပဲ၊သမီးပဲ၊ပြည်စည်းပဲ၊ဆွေပဲမဟုတ်တာကိုဟုတ်ချင်ပြီးတော့အဲ့ဒါကိုနေတဲ့နေတဲ့ဒီကအဲ့ဒါအတွေးတွေအချိန်တွေးနေတာ၊ခါတဲ့ခန္ဓာ။ဘာခန္ဓာပါလဲ။ဒီကနေ့တခန္ဓာထဲမှာတဏ္ဍာလောဘတွေဘိုးရတယ်ဟုတ်လား။ဒါဆိုအတွေးတစ်ခုထဲမှာခန္ဓာ၅ပါးပါပြီလား။ခန္ဓာကနဘာပါလဲ။နောက်တစ်ခုကပါလဲဆိုရင်မိမိခန္ဓာကိုယ်ပေါ်မှာတခါလေးချီးချင်းတည်တယ်ချီးချင်းတည်တယ်။အပေါ်ကနေခန္ဓာကိုဝိုက်အလေးကြီးကနေပြီးတော့ဖိထားတဲ့အချိန်ကကျတော့ကိုယ့်ရဲ့ချမ်းပြေပေါ်မှာအဲ့လိုနှစ်ခုဖိညှက်လိုက်တဲ့အချိန်ကကျတော့ကြားထဲမှာဘသူကထိတွေ့ပေးသလဲဖတ်ဖတ်ပြောစမ်းအဲ့ဒီဖတ်ဖတ်ဆိုတဲ့သဘောကဘာကြောင့်ပေါ်တာလဲယုံယုံချင်းထိခိုက်လို့ပြောစမ်းယုံယုံချင်းထိခိုက်ရောက်ရောက်ချင်းချိခိုက်တဲ့အခါဘာပေါ်တယ်လဲဆိုတာဖတ်တာပေါ်တယ်ဘာပေါ်တာလဲဖတ်တာပေါ်တဲ့အခါမှာဘာပေါ်ပြီလဲဆိုတဲ့အခါကျတော့ဝိညာဉ်ပြောစမ်းဝိညာဉ်အာဝိညာဉ်လဲဆိုကာယဝိညာဉ်ပြောစမ်းချိချိချင်းတည်နေအဲ့ဒါဖတ်တာကာယဝိညာဉ်ကိုလမ်းရှုနေတာချိနေတာလေးချိနေတာလေးတွေပြီးရင်အဲ့ဒါကရူပခန္ဓာပြောစမ်းပါလေတော့ချိနေတာလေးချိနေတာလေးတွေကအဲ့ဒါရူပခန္ဓာကြီးပဲချိတာကိုအကြောင်းခံပြီးတည်တည်နေတာကဘာတဲ့လဲဆိုလို့ရှိရင်ဝိညာဉ်နဲ့ခန္ဓာပြောစမ်းပါလေတော့အတ္တဆုံးခန္ဓာနှစ်ပါးရှိတော့ပြီပေါ့အဲ့ဒီအရာကိုဘာလဲဆိုလို့ရှိရင်အဲ့ဒီအချိန်မှာတည်နေရင်တည်နေမတည်နိုင်ဘူးဆိုဟောနာနေခြင်းနဲ့တိုက်ရခဲ့တဲ့တောင်းတဲ့လူတည်သွားရင်အဲ့ဒီအတီးတီးဝေဒနာခန္ဓာပါခန္ဓာပါလေကြာအဲ့ဒီဝေဒနာခန္ဓာဆိုရင်နာရီကျင်တဲ့တိတ်ရခဲ့တယ်လို့သိနေတာနိအဲ့ဒီသိနေတာပါခန္ဓာလဲဝေဒနာခန္ဓာမှာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာမရှိလို့ရှိတာအာဝေဒနာပါလေကြာဒုက္ခဝေဒနာပြောစမ်းပါလေတော့အဲ့ဒီဒုက္ခဝေဒနာကိုရှုသိနိုင်ရှုသိမရှုသိနိုင်ဘူးဆိုရင်ဘာလိုက်လာမှာလဲဆိုဝေဒနာမရှုနိုင်တော့ဟာဘယ်လိုနာတာပဲပင်ကြိုင်နာတယ်ဘယ်လိုမှမတော်လားမတော်မတော်တယ်ဆိုရင်အဲ့ဒါပါလေတော့ပင်ရဲ့ခန္ဓာဘာခန္ဓာပါလဲရာဩအဲ့ဒီအချိန်ကတော့တလုံးနာနာလိချင်းမဟုတ်ဘူးတိချင်းပစာရီအောင်ကြိုက်ပြီးတော့လေတော့သာထွက်နေတာဘာဖြစ်လဲအမခံလို့တော့သာရီအောင်ကြိုက်ပြီးပါလိမ့်မယ်တော့တိုင်ပြီးတော့မှလုံးဖြစ်နေတာအဲ့ဒါဒေါသဝင်နေတာအဝင်နေတာလေအဲ့ဒီဒေါသဆိုရင်ဘာခန္ဓာလဲသင်္ခါရခန္ဓာပြောစမ်းပါတော့ဒါဆိုကိုရှုွက်တစ်ခုခုကိုကိုကမ္မထောင်းပြီးပြီးပြီးရွတ်တတ်ဖို့လိုတယ်လို့ဦးဇင်းမပြောမှပြောတာမရွတ်တတ်အောင်ဝါတာတာဖြစ်သွားမှာယောက်ကိုရှုရင်းနဲ့တော်တော်ချာနာရောလေးရောလေးဝေဒနာရောလေးသင်္ခါရရောသင်္ခါရရောလေးဘာရှုလို့ရှုမှန်းသိဖို့လောက်ရဲ့အလုံးကိုမှမသိကိုစည်းတဲ့နည်းအချိန်မှမမှန်းသိဖြစ်တယ်ဟုတ်လားမဟုတ်လားဒါဆိုရင်တရားရှုရမယ်ဆိုတော့အမြဲတမ်းပြောနေကိုရှုမဲ့ကမ္မထောင်းပြီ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 းရွေးချယ်တတ်ဖို့လိုတယ်ဘာလို့လဲအဲယောက်ကိုရှုတော့မယ်ဆိုစိတ်ဒီအာလုံးရှိတဲ့ဒီမက်ခင်ကအဲ့ဒီယောက်တော့ပဲအကုန်ညှို့သွားတာညှို့မှမြန်ရင်ယောက်နဲ့ဆက်စပ်တဲ့အရာတွေအချောင်းချူတူကအကုန်လုံးထင်သွားတာအဲ့တော့ဝေဒနာကိုရှုတော့မယ်ဆိုရင်ဝေဒနာပဲကိုစိတ်ကတန်းချတွိုင်းလဲဝေဒနာစားလဲဝေဒနာအိတ်လဲဝေဒနာနေလဲဝေဒနာထိုင်လဲဝေဒနာလျောင်းလဲဝေဒနာဝိဒနာတလုံးပဲတွေးရမယ်စဉ်းစားမယ်ဝေဖန်ရမယ်သုံးသပ်မယ်ခွဲခြားရမယ်စစ်ဆေးရမယ်သွက်ထိုင်လဲဝိဒနာကိုသိအောင်လုပ်ရမယ်သဘောမပေါက်ဘူးလားပေါက်ပြီလားအဲ့ဒါဆိုရင်ဒီဝိဒနာကိုမသိပဲပဲရှိမလဲကြားကြားရင်သိလာမယ်ဘလို့သိလာမလဲမမြဲဘူးစီးရဲတယ်အဆိုးမြောင်တယ်လို့မသိလာဘူးသိလာအဲ့အခါကျတော့ဒီဝိဒနာဟာဒုက္ခသစ္စာကိုသိလာအကြောင်းနဲ့အကျိုးကိုရင်ဒုက္ခသစ္စာသိလာပြောစမ်းပါလေနော်တိလာပြီးပြီဆိုတဲ့အချိန်ကကျတော့အဲ့ဒီမှာဒါအဲ့ဒီအကျောင်းနဲ့ကျိုးခွဲပြီးအကျောင်းမှာတင်ရှိပြီးရှုလိုက်ရဲ့ဆိုတော့မဆိုင်နိုင်ဘူးလားတက်တယ်လို့ပဲပေါ့တခါစိတ်ကိုရှုတော့မယ်ဆိုရင်လည်းပဲတိရတဲ့လုံးပဲဥတည်တာဟောဘာညာပတူဒီလိုဝါယောဘာညာမလုံးလုံးမနေနဲ့ဟောဟွာပဲလူခံရတယ်ညာလူခံရတယ်လုံးမနေနဲ့တိတာဥတည်ရအဝတီရမှာလေတိဟိုပဲအဲ့ဒီမှာတွိုင်းလိုက်ရင်ဆိုင်တွိုင်းထိုင်ရင်ထိုင်စာဖိုင်လေစိတ်အကြောင်းမဖာတရားနိုင်လေစိတ်အကြောင်းမနာကိုယ်နှလုံးသွင်းလေစိတ်အကြောင်းမနှလုံးသွင်းရမယ်တွိုင်းလိုက်ရင်ဆိုင်ထိုင်ရင်ထိုင်နဲ့လေဘာဝဲနှလုံးသွင်းရမှာလဲစိတ်စိတ်ဆိုတာဘာလဲတော့တိတာကျန်တာတိတာပြောကြမှာလေအဲ့ဒီကျန်တိဆိုတဲ့နှလုံးကိုမိမိအနေနဲ့ဘာလို့
တိဆိုတဲ့နှလုံးအလုံးပေါ်မှာအမြဲတမ်းစိတ်ဦးလဲတာဘာလို့လဲစိတ်ဦးလဲတယ်ဆိုတာယောနီတော်မနတိကရကျောဆုံးပါလေတော့အဲ့ဒီယောနီတော်မနတိကရရှိပြီဆိုရင်နောက်ကနေပြီမက်ခင်နေလိုက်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 လာတယ်သဘောပေါ်လာပြန်နောက်ဆုံးလက်ဆောင်ပေးနေတယ်အစားဟွားတယ်တရားကိုအားမရလို့အဲ့ဒါအာယမယာကြီးဟောပြစီညအပ္ပစကလုံးတရားတရားသုံးရလေးရအတိဘာမှမဟုတ်ဘူးတရားကအဲ့လိုဖြစ်သွားလို့တရားခုနောက်ဆုံးလက်ဆောင်ပေးနေတယ်ပေးနေတဲ့ဟာယူတော့မယူမယူတိုင်းလည်းနာပဲတဘောပေါ်တယ်နော်တဲကောင်းနေသူတော်ကောင်းအပေါင်းတို့အဲ့ဒီမှာယောဂီသူတော်ကောင်းအပေါင်းတို့အနေအချင်းဘယ်ခန္ဓာပဲရှုရှုဖြစ်ဖြစ်နေတဲ့အခြေရှုတရားဘာသာပါလေနော်ဖြစ်ဖြစ်ဆိုတော့ဘာသာဖြစ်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 လို့လိုက်ဆိုရမှလားရှိရသိအောင်လုပ်ရမှာဘယ်အထိသိအောင်လုပ်ရမှာလဲရှိလာပြက်လာတဲ့သဘောအထိသိအောင်လုပ်ရမှာအခုကဖြစ်ပြဘယ်နဲ့နေဆုံးဘာသာထိုင်ဖြစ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 ်မချက်ခမတွေ့ရတယ်ဗျာအဲ့ဒါလေဟာအရှင်ပြအဲ့ဒါတတိတော့တရားချောက်ချင်လို့ချောက်ဟုတ်ပြီအဲ့ဒါတခါကြီးကပါရှိလို့ဖြစ်ပြရှိလို့အဲ့ဒီဖြစ်ပြပြန်မှာတော့တင်းဘူးခင်ဗျာကိုရှုတဲ့ဖြစ်ပြကိုမတင်းဘူးဆိုတော့အဲ့ဒါပင်ရှားပေးလိုက်တော့လို့ဦးဇင်းကမိတ်ကြည့်တယ်နော်ဘယ်ကမထတိုင်းနေမို့ဘယ်ကတော့ဘယ်နဲ့ချင်းရှိလို့ခွန်နဲ့ချင်းရှိဟင်ဆက်ဝင်လို့လို့မပါဘူးလားတပြီးတော့မတောင်းဖျားဖြစ်ပြပဲမှတယ်ဘယ်လိုမှတော့ပြောဖြစ်ပြဖြစ်ပြရှိဘာသာအစွာတိကရာရှိတော်တိရမှာရှိတော်တိဒီမှာမာရနေဟာဘာသာဖတ်ထင်ဆိုနေတော့အဲ့ဒါဘာတော့ချက်ကြည့်သိပြီလေရကဲကောင်းပြီသူတော်ကောင်းအပေါင်းတော်အဲ့ဒါဆိုလို့ရှိရင်အဲ့ဒီခန္ဓာကိုဘာလို့ရမှာလဲအခုဝိညာဉ်တဲ့ခန္ဓာကိုဥတီချတယ်ပေါ့ဝိညာဉ်တဲ့ခန္ဓာကိုအကျောင်းနဲ့အကျိုးသိအောင်လုပ်ပါပြောစမ်းအနေစာဒုက္ခအနတ္တရှိပြဲလို့ပြီးပြီတိတိပဲဆိုရင်အကျောင်းနဲ့အကျိုးကွဲအောင်ပြည့်ရပြောစမ်းအကျောင်းနဲ့အကျိုးပြောနေတဲ့ခဏခဏအကျောင်းနဲ့အကျိုးကွဲအောင်ရှုနေတဲ့ဆွမ်းအားရှိဆုံးသစ္စာတည်းပါချင်တယ်လေသစ္စာဆိုတာကတော့ခတ်ခတ်ခတ်လို့တော့အော်နေုံနဲ့မပြီးဘူးအဲ့ဒါကသစ္စာဒုက္ခမဟုတ်ဘူးလက္ခဏာဒုက္ခလက္ခဏာဒုက္ခနဲ့သစ္စာဒုက္ခကွဲပါစေဟုတ်သလားမဟုတ်လားလက္ခဏာဒုက္ခဒီတစ်ခုသိအောင်နဲ့ပြီးတယ်သစ္စာဒုက္ခကြတော့နှစ်ခုကွဲမှရှိတယ်ကျောစမ်းပါလေတို့ဘယ်နှခင်းတော့ပြောပြီးပြီနိုင်စက်နေတိုင်းရဲ့အနိုင်စက်ခံနေတိုင်းကျောစမ်းပါလားနိုင်စက်တာကအာရှိအနိုင်စက်ခံနေရတာကအတိနိုင်စက်ခံရတာကအတိဒါဆိုလို့ရှိရင်အာယုံရှုရမှာလားအတိရှုရမှာအတိကိုရှုတဲ့အခါဘယ်လိုရှုရမှာလဲနိုင်စက်ခံရတယ်နိုင်စက်ခံရတယ်နိုင်စက်ခံရတယ်ရှုရင်ရှုရင်ရှုရင်ညာရင်လာပြီနော်မက်ကင်းညာဆောင်းအကောင်းလာဘာအကောင်းလာပြီလဲသင်္ခါရနယ်ကိုသူကြော်ဖြတ်တော့မယ်သင်္ခါရနယ်ကိုဘာနယ်ကိုကြော်ဖြတ်မလဲအေးအချောင်းနဲ့အချို့အချောင်းနဲ့အချို့အချောင်းနဲ့အချို့အဲ့ဒါလို꽌꽌ပြီးတဲ့အခါကျတော့အချောင်းကနိုင်စက်တဲ့တရားအကျိုးကနိုင်စက်ခံရတယ်အကျောင်းကပါတယ်နော်အာယုံအကျိုးကပါတယ်နော်အတိအကျောင်းနဲ့အကျိုးနောက်ပြီးတော့နိုင်စက်တဲ့သဘောနဲ့နိုင်စက်ခံရတဲ့သဘောတက်တလို့ကွဲကွဲပြားပြားရှင်းရှင်းလင်းလင်းသိပြီးတော့နိုင်စက်ခံရတယ်နိုင်စက်ခံရရှင်းရှင်းရှင်းနဲ့ခန္ဓာတစ်ခုလုံးဒီပါလေဒုက္ခစက်ကြီးလဲနေတယ်လို့ထင်ရပါချင်ရတာညာထက်လာပါတယ်လားလေနေတဲ့ဒုက္ခစိတ်ကြီးမှာတော့ဩဒီမှာဖြစ်ပေါ်နေတာကိုရှုတယ်လို့မေးသွားခဲ့ပြီတခိုင်းဆက်ပြီသူ့ဟာသူရှုနေတယ်လို့ထင်ရတယ်နော်အရှုခံကိုအရှုညင်းနဲ့ရှုပြီးနေတာပြောစမ်းပါလားရှုသိနေတဲ့အချိန်မှာအဲ့ဒါရှိတာလေးဟိုပါလေလေဟိုအနိုင်စက်ခံရတယ်ပြတ်သွားတယ်အနိုင်စက်ခံရတယ်ပြတ်သွားတယ်အနိုင်စက်ခံရတယ်ပြတ်သွားဒုက္ခစိတ်နေတယ်ပေါ့အဲ့ဒီအချိန်ကကျတော့မောဟအဝိစာဝင်ခွင့်ပြတော့ဘာဝင်ခွင့်ပြတော့တာလဲအသင်္ခတဆိုတဲ့နိဗ္ဗာန်ကိုဖုံးကွယ်နေတာခန္ဓာနဲ့ဝိစာပြောစမ်းအဲ့ဒါနိဗ္ဗာန်ကိုမလျှော့သူကဥက္ကံပဲနော်အဲ့ဒါကြောင့်တို့ဒီနေ့မှဆိုလို့ရှိရင်တောင်းနေတဲ့အောင်းနေနေစုရဲ့ပူရဲ့ပါညာအဲ့ဒါနိဗ္ဗာန်ကိုတားဆီးထားတဲ့ခန္ဓာလေး
နော်စိတ်ကလည်းဟိုတွေးဒီတွေးအဲ့ဒီအတွေးမှန်သမျှပါလေနော်ကြီးတာလေပါရှိလို့တွေးတာလေဝိုက်စာပါရှိလို့တွေးတာလေဟောဒါဆိုရင်ခန္ဓာနဲ့အဝိုက်စာပြီးဟောဒီပါလေတော့တိုင်းစားတယ်နိုင်ပါမရောခန္ဓာအခုရှုရင်းရှုရင်းနဲ့ခန္ဓာအရှိကိုဉာဏ်နဲ့သိရင်သိရင်ကလည်းအဝိုက်စာပါသွားပါပါပါလေးပါရင်ပါရင်ပါရင်ကလည်းရှိတယ်နဲ့တိတာရှိတယ်နဲ့တိတာဘာဖြစ်သွားတယ်လဲတထထဖြစ်သွားတယ်ဘလို့ဖြစ်သွားလဲရှိတယ်နဲ့တိတာတထထဖြစ်သွားရင်မဲဘာဖြစ်သွားလဲမဲအဲ့ဒီချက်မှာအလုံးပေါင်းရှိသွားတာခင်ဗျာသိနော်ပေးရမှာရုံတော်မှုရှိတော့တပါးလေးဖြစ်သွားတယ်အရှုခံအရှုညာအဲဘာလဲတော့အဲ့ဒါတပါးလေးဖြစ်အာယုနဲ့အတိလဲတစားနေဖြစ်သွားနော်ခွဲချမ်းကြီးအကြောင်းကျိုးရှုပြီးတဲ့အခါကျတော့တော့အကုန်လုံးအရှုခံနဲ့အရှုညာနဲ့တစားတယ်အာယုနဲ့အတိလဲတစားတယ်အလုံးကပေါင်းစည်းသွားပေါင်းစည်းသွားတော့ဘာလို့ခေါ်တာလဲမဲ့ပြောဆိုပါရဲ့ရှိနေတာလေတည်ပြီးတဲ့အချိန်ကကျတော့ဒီအတိကနေဟိုတည်ဖြစ်သွားပြောစမ်းဒီအတိကဝိပဿနာညာပြောစမ်းပါလေတော့ဟိုအတိကြတော့မဲ့ညာပြောစမ်းမဲ့ညာမဲ့ညာအတိကြောင်းသွားတာနော်ဒီဒီအတိမဟုတ်တော့အတိကြောင်းသွားတာအတိကြောင်းသွားတဲ့အချိန်ကကျတော့အတိကြောင်းတာပါအဲ့ဒါပါလေလေဆိုမဲ့ပြောစမ်းပါလေမဲ့ဆိုတာကကိလေသာကိုဖြတ်သပြီးတော့နိဗ္ဗာန်သွားတတ်တာပြောစမ်းပါလေတော့ကိလေသာကိုဖြတ်သပြီးတော့နိဗ္ဗာန်ကိုသွားတတ်တာအဲ့ဒါကြောင့်မလို့ခေါ်တာလဲမဲ့လို့အဲ့ဒီမဲ့ကနေပြီးတော့မှဒီနေရာမှာမလို့တာလဲမဲ့ကဟောဒီတပည့်မှာရှိရအခက်ခက်သွားမြင်လိုက်တာဘာသွားမြင်လိုက်တာလဲဒီမှာရှိတဲ့မဲ့မဟုတ်တော့ဘူးနော်ဒီမဲ့ကိုကြော်ဖြတ်ပြီးတော့ဟိုမဲ့ဒီမဲ့ကမဲ့ကိငါးပါးမဲ့ကိဘယ်နှပါးလဲတကယ်ဆိုရင်ဝိပဿနာမဲ့ဒီမဲ့ကင်ပနပဟာဝငါးပါးဒီပမာတဲ့ချီပမာတဲ့ကပါတမဝါစတမဝယမတမတတိတမတမတိအဲ့ဒါလောကီမဲ့ကင်မှာငါးပါးလဲပေါင်းစည်းနေပြီလောကီမဲ့ကင်ကနေချုပ်ဆုံးသွားတဲ့တစ်ပြိမ်နဲ့ထက်လောကုတ္တရာမဲ့ဖြစ်တယ်ဘာဖြစ်မလဲဗျလောကုတ္တရာမဲ့ချက်တော့ရှစ်ပါးစလုံးပေါင်းစည်းသွားတာတကယ်ကြီးသတ်ဖြစ်အဲ့ဒီရှစ်ပါးကပြောတာတာမာဒိဋ္ဌိတမတကပတမ္မာဝါစာတမ္မာကမ္မန္တတမ္မာအာစီဝတမ္မာဝယမတမ္မာသတိတမ္မာသမာဓိတခါတည်းအဲ့ဒီပေါင်းစည်းပြီးသွားပြီးတဲ့အချိန်ကကျတော့ဗာလဲဆိုတဲ့ဒီမှာဒုက္ခချုပ်ဆုံးပြီတမတကယ်ကြပါချုပ်ဆုံးပါပြီလေဒုက္ခချုပ်ဆုံးပါပြီနဲ့မန်တည်သွားတယ်လေစောစောနဲ့တော့မောဟနဲ့ကိလေသာတွေတည်သွားချုပ်ဆုံးလိုက်ပြီနဲ့မောဟကိလေသာချက်ချင်းပြေတည်တဲ့အချိန်မှာအသင်္ကတာချက်ချင်းပေါ်တယ်အသင်္ကတာပါလေနော်ချက်ချင်းပေါ်တဲ့အခါမှာမက်ကင်ရှစ်ပါလဲချက်ချင်းနဲ့တည်သွားဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်ဟောဒီမှာမိစေကြီးထွန်းတာပဲဗျာမိစေထွန်းတဲ့အခါညအမောင်ကြီးပေါ့ဗျာအဲ့ဒီအမောင်ထဲမှာဆိုဒီခလုတ်ရဲ့အလုံးပိုက်ခါတော့မိစေနှုတ်ပြီမဲ့မိမလာမလာတဲ့အချိန်ကကျွန်တော်မိခလုတ်လေးပဲ့ပဲ့ဆိုသွားတယ်မိခလုတ်နိုင်တဲ့အချိန်မှာအလင်းရောင်လည်းထွက်လာအမောင်လည်းပြောက်သွားအောင်ပါရှိတဲ့ဟိုဘဘနဲ့တဲ့အရာဝတ္ထုကိုလည်းညင်လိုက်ရမိခလုတ်တစ်ချက်ဖွင့်လိုက်တာနဲ့သုံးချက်သလုံးကိစ္စမပြေဘူးလားအခုလည်းပဲဒုက္ခတစ်ချက်ချုပ်လိုက်တာနဲ့ဂျန်နဲ့ဟိုသမုဒယဆိုတဲ့ကိလေသာလည်းပယ်ပြီးသားနောက်ပြီးတော့ဗာနေတော့ဆိုလို့ရှိရင်အသင်္ခတလို့ဆိုရတယ်နိုင်ပါလေပေါ်ပြီးသားဟောဒီဘက်ကနေပြီးတော့မက်ခင်လည်းရှစ်ပါးပြီးသွားပြီသားအဲ့ဒီအချိန်မှာနိုင်ပါဆိုတဲ့အသင်္ခတကိုမဲ့ညံတဲ့အာယုံပြုပြီးနေလို့ရတယ်ဗျာနိုင်ပါဆိုတာဗာနေတော့အသင်္ခတပြောစမ်းပြောစမ်းပါလေနော်နိုင်ပါဆိုတဲ့အသင်္ခတကိုမဲ့ညံတဲ့အာယုံပြုပြီးတော့နေလို့ရတယ်ဗျာနေလို့မရောက်နိုင်ရတာလားအဲ့ဒီအချိန်ကကျတော့နိုင်ပါဆိုတာဘာသဘောရှိကြလဲနိုင်စာဒုက္ခဒုက္ခပြောစမ်းပါလေတော့နိုင်စာဆိုတာခိုင်ရဲ့ဒုက္ခနိုင်စာဆိုတာကခိုင်ရဲ့ဒုက္ခဆိုတာကတည်တံ့နောက်ပြီးတော့ဗာနေတော့ဆိုလို့ရှိရင်ဒုက္ခဆိုတာချမ်းသာတည်ပြီးဘ
ွာချောင်းလို့အဲ့လိုအတိပြရတာလဲဆိုသူမှာအကျောင်းလေးမရှိတော့ဘူးအကျောင်းလေးယူပြန်ဖန်ပြီးလို့ဖြစ်ပေါ်လာတဲ့အရာမဟုတ်ဘူးပင်ကိုအရှိပြောသမားလေးတော့ပင်ကိုမူလသဘောဝပဂတိအရှိဘသူမှလောက်ထားတဲ့အရာမဟုတ်လို့ဖြစ်ရှိရမလို့သဘောပေါက်လားလောကထဲမှာဖြစ်နေတယ်ပြင်းနေတယ်ဆိုတာအကျောင်းအကျိုးရှိတယ်လို့ဖြစ်ပြနေတာပြောစမ်းပြောစမ်းပါလေတော့နိုင်ပါဆိုတာအကျောင်းအကျိုးလားအကျောင်းအကျိုးချုပ်ပြီးမှဖြစ်ပေါ်လာတဲ့အရာလားဒါဆိုနိုင်ပါမှာအကျောင်းလည်းမရှိအကျိုးလည်းမရှိဘူးဒါဆိုမိမိတို့နိုင်ပါမြတ်မပြုရှင်တယ်ဆိုရင်ပထမရှိဘူးဆိုတာဘာလို့အကျောင်းနဲ့အကျိုးကွဲပါလို့လူလောပါလေအကျောင်းနဲ့အကျိုးကွဲပြီးပြီဆိုရင်အကျောင်းကိုသိရှိပြီးရှုဟုတ်လားကျူလေတဲ့အချိန်အဲ့ဒီအကျောင်းအကျိုးပြသွားရင်အသင်္ခတာဆိုနိုင်ပါပေါ်ပါလေရှင်းလာပြီနော်အချိန်လည်းပဲပြည်သွားပြီဖြစ်တဲ့အတွက်ဒီနေ့တရားကဘာတရားပါလဲသင်္ခတာနဲ့အသင်္ခတာပါလေနော်အဲ့ဒါဆိုရင်ခန္ဓာကဘာသစ္စာတိတာကဘာသစ္စာတိတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီကတည်းကစာလေးချက်တည်နေတဲ့တိမသာလင်းသန္တာဘောအတွင်းကလုတ်ကင်းမှာဖြစ်တဲ့အတွက်မမိမလျော့မပေါ်မဆသောသတိတရားလက်ကင်ထားပြီးတော့ထက်ထသမန်တစေကြွတော့နုံနုံကြကြအာပါတရားစိတ်ပါလက်ပါဆွဲဆွဲမြဲမြဲချင့်ချံကြိုးစားဘွားများအားထုတ်နိုင်ကြပါစေကုန်သတည်း